အားလုံးမင်္ဂလာပါရွှေမြေ YouTube Channel ကနေជួសလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးမစာအုပ်ကတော့စာရေးဆရာဆွေမင်းတနုပြုရဲ့ဉာဏ်စာတွတ်ပြီးကျွန်တော်နဲ့ဥမီ PC ဆိုတဲ့စာအုပ်လေးကိုရုပ်ပြကတ်တုံးစာအုပ်လေးကိုတင်ဆက်ပေးမှာဖြစ်ပါတယ်စာအုပ်လေးကိုတင်ဆက်ခင်မှာကျွန်တော်တို့ရဲ့ YouTube Channel လေးကို Subscribe လုပ်တောင်းကြပါလို့တောင်းဆိုချင်ပါတယ်ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်နဲ့ဥမီ PCတနေ့တနာကျွန်ုပ်တွပီသည်နက်နက်စောစောထား၍အရှိကွပြည့်တွင်ထိုင်ကအရှိပြမဆုံးစီမှာပြူဝံစီးချလာသောဗရမျာသူရောင်တို့ကိုကြောပြင်းပြင်းခံယူနေခိုင်ဘာနုရာဇာနေမင်းကြီးသည်ရောင်ဝါများကိုမြေပြင်သို့ပို့လို့လျက်သာရှိနေတော်သည်ကထိုခိုင်းမှာပင်မသိမြင်ထံမှကျိန်ဖန်များစွာကျွန်ုပ်အလွန်ထိတ်လန့်ခဲ့ရသောအတန်ကြီးထွက်ပေါ်လာတော့သည်တော့ကတုတ်ပြီးဒီလိုပဲနေတော့မှလားကျွန်ုပ်ဤနနက်ခင်ကိုဖြက်စီမှုကြောင့်ကျွန်ုပ်ပြင်းထန်စွာတုတ်ပြန်လိုက်သည်ကိုအနည်းရှိတပြည့်ကျော်ဘက်ကလေးပင်အံ့အောင်တင်သွားဟန်လက္ခဏာရှိပေသည်ဒီလိုမလေးလို့ကျွန်ုပ်ကဘလို့နေရမတော့ဆရာတို့ဒီကတည်းကတံပတ်တင်နေပါလားဗျတုတ်တစေကျွန်ုပ်အပေါ်၌ငယ်နိုင်ခဲ့သောဖြစ်နေသောမတည်မြင်မှာထုံးစံအတိုင်းဘရိတ်ဥသွားခြင်းမရှိခဲ့ပါပဲကတော့ဘီရှင်းကိုရှင်းပြန်ကြည့်ရှင်ကဘာလဲလူလေလူတော့ဟုတ်တာပေါ့ဘာလုပ်တဲ့လူလဲလမ်းလျှောက်တဲ့လူထမင်းစားတဲ့လူစကားပြောတဲ့လူပေါ့ကျွန်ုပ်မှမစီမဆိုင်အပြစ်တင်မှုများပြားလှသောမသိမြင်ကိုစိတ်ပေါပေါနဲ့ထင်ရလျှောက်ပြောပြစ်လိုက်တော့သည်တိတ်ဆန်မသိမြင်လွန်စွာခက်တံလှသောအတန်ကြောင့်ကျွန်ုပ်မှသိခါရှိစွာအရှုံးပေးခြင်းကိုထုံးစံအတိုင်းပြုမှုခဲ့ရပြီတော့သည်စိတ်ရှောပဲကလေးကတော့မျက်နှာမဲရွယ်ကတဖက်သို့လှည့်သွား၏ဟွန်းနောက်ဆုံးတော့ဒါပဲထုံးစံအတိုင်းမသိမြင်နနက်ချိန်ကတေးတန်တာကိုကျွန်ုပ်တို့ဆီရတဲ့ပဲနားစင်ရချီတော်မီတော့ကတော့ပြီးရှင်းကိုရှင်းမုတ်ဆိုးဆိုတော်များမိနေပြီလားဟင်မမေ့ပါဘူးမြင်ရဲ့ချော်ရပြန်ပြီမုတ်ဆိုးကောင်းတို့မြည်သည်မိမိတနက်ကိုအနာပေးထား၍တော်တဲ့သောမထွက်ရထုံးစံမရှိတဲ့အဆိုမိတ်လူဘာလိုလိုပါလားမမမြင်တော့ဂျာနေတွေဖတ်ပြီးကြီးကျယ်လာပြီသိသိတာပေါ့မြင်ရဲ့မသိနဲ့ကြုတ်ထပ်ပြီးပြောအောင်မယ်အခုကုံတွေတွေကတောက်တက်တွေဈေးွက်တွေအိမ်မောင်တွေကအစဈေးကောင်းပေးဝယ်ကြလို့မုတ်ရှူရှာတဲ့အောင်တို့တော့တောထဲဝင်နေကြပြီးကြားတယ်ဟင်းတကယ်ဟုတ်ပါမလားမြင်ရဲ့ကြုတ်ကရှင်းတတ်အမြင်ကျပါတယ်ကဲပါတောထဲကိုခုသွားတော့ရှော့တနတ်ဤကဘာလောကကြီးတန်းအပင်မြည်သောကဘာဦးလူသားကအစလောက်ခဲ့သည်မသိတော့အမတ်တော်ဝါအဖိုကရှာပွေကျွေးရသည့်တမိုင်းပေးတောင်ဝန်ကိုထိုင်ရဖို့ကျွန်ုပ်လည်းတပည့်ကျော်ဘိုက်ကလေးနဲ့အတူရိုးမတော်တဲ့သူထွက်လာခိုင်းရပြီတော့ဤသူကတမိုင်းပေးတောင်ဝန်ငါကအတလော့တော်တဲ့သူစိတ်မပါပဲထွက်လာရသောကျွန်ုပ်မှာခါတိုင်းနဲ့များနဲ့မတူပဲစိတ်နှလုံးလင်းလန်ထိုင်မနေသည့်ကိုသတိထားမိလေသည်ကျွန်ုပ်ဘလို့ဖြစ်နေလဲဒီနေ့ခြေလမ်းတွေတော်တော်လင်းလန်နေပါလားနစ်ကလာရှိကြစွာကားပင်ကျွန်ုပ်နဲ့အတူအမဲလိုက်လုပ်ကိုဆောင်ရွက်နေသောတပည့်ကျော်ဘိုက်ကလေးပင်ကျွန်ုပ်ကိုရိတ်စားမိရန်ရှိဆက်တော့ဘာဖြစ်နေလဲကျွန်ုပ်သားကောင်ကြီးတွေကိုဒီနေ့ပြစ်ချင်စိတ်မရှိဘူးဘိုက်ကလေးဆက်တော့ရာသားကောင်ကြီးတွေမပြစ်ချင်လဲသားကောင်ငယ်တွေကိုဈေးကောင်းတာရှာပြီးပြစ်ချတာပေါ့အကောင်ဆုံးသည့်ဈေးကြီးရတာဘာရှိလဲပုံစံတုတ်ဆရာတို့ပုံစံတုတ်ကိုတနက်နေ့ပြစ်လို့ပြစ်မလို့ရမလားဟာဘိုက်ကလေးရာဒါတော့ကျွန်တော်မသိဘူးလေဈေးကြီးတာတော့အမှန်ပဲဗျအင်းတော်ထဲမှာဖမ်းရတာဈေးကြီးတာကဘာလဲဘိုက်ကလေးမှာကျွန်တော်ကိုအကူအညီပေးလို့ဟန်ပြမေးစေးကိုလက်ဖြစ်ပုတ်ကစဉ်းစားနေရမှာရပြီဆရာတို့မမမြင်ကရှင်းတွေလဲဈေးကြီးတဲ့ပြောတယ်ဟုတ်လားရှင်းတွေဈေးကြီးရင်အိုးတဲ့ဈေးတက်ကုန်မှာတော့မှာပဲမဟုတ်ဘူးရှင်းမဟုတ်ဘူးဗျရှင်းရှင်းဘိုက်ကလေးတန်ကြီးကျင်နဲ့အော်ပြောမှကျွန်တော်နားကြားလဲသွားမှသိရတော့ကြီးရှင်နဲ့ရှင်ကအောက်ကမြင့်ချင်းတူနေတော့နားကတလွဲကြတာပေါ့ကွာဒါပေမဲ့ရှင်ဖန်းကလွယ်သလားမှတ်လို့မားတာတော့မားတာပဲဒါပေမဲ့ဆရာဆိုတော့တပည့်ရှင်မှမားလို့မဖြစ်ဘူးကျွန်ုပ်တို့ဆရာတပည့်မှတုံ့နှက်ထဲသူဝင်မမသိဝင်လာကြချီပြီးကျွန်ုပ်ထင်သည့်အတိုင်းပင်ပူပြင်းလာသောသဘာဝရာသီဥတုကြောင့်တားကောင်များမှအရေးခုရင်ပုံပွေနေပြီးမှတေးချနေပြီသည်နွေရာသီ6တွေ့သောတရွတ်ကြွေများပေါ်သို့တတိထား၍နင်းကကျွန်ုပ်တို့ရှောက်လန်းလာခဲ့ကြ၏ရှင်းဖန်ရတာဘာလို့မလွယ်ရမှာလဲဆရာတို့ရဲ့
အကောင်တွေသည့်အမိဖွားဖွားပဲရိတ်ခနဲမြင်ဒိုင်းခနဲပြချလိုက်ပေါ့သေးပေမဲ့ပြေးတကွာဒီမှာဘက်ကလေးမင်းဟာနိုင်ငံကျော်မုတ်ဆိုးကြီးမြန်ရစားတွပီရဲ့တပည့်လုံနေပြီတရိတ်ဆန်နေတဲ့ဘာဝကိုဘာမှနားမလဲပါလားမှားပါတယ်ကျွန်ုပ်မှအတွေ့အကြုံရတော့နေတော့တရဝါတို့လှုပ်ရှားပုံတဘာဝကိုသိရှိနားလေသည့်အလားကျွန်ုပ်ဤတပည့်ကိုသင်္ကန်းစာတည်းရဲ့ပို့ချရလေတော်ကြီးတရိတ်ဆန်တွေဟာလူတက်ထူးဆန်းတဲ့အပြုမှုနဲ့တဘာဝတရားကိုသိမြင်တတ်တဲ့သင်ကြားလေ့လာမှုတွေရှိတယ်လူတွေဟာတယောက်နဲ့တယောက်ဘာလို့စကားပြောကြတယ်ဗတ်ကလေးစကားမပြောရင်ပါဇက်တွေလကားဖြစ်မှာစိုးလို့ပါဆရာတို့ရဘယ်ဟုတ်မတုံးကွာလူတွေကသာတရဝါတွေမှာဂျားကဆက်တည်ရေးဆိုတာရှိတယ်ဒါမှတူဦးနဲ့တူစိတ်ထဲမှာရှိတာတွေနားလဲအောင်ထုတ်ပေါ်လို့ရတယ်ညာကဆရာလေးကိုကြည့်နေစီကနားထောင်ပြီးမှတ်ထားတာနေနဲ့ပြန်နှိမ့်နေပြီဒါကြောင့်တရဝါတိုင်းမှာဂျားကဆက်တည်ရေးဆိုတာရှိတယ်အမူအရာနဲ့ဆက်တည်မှုအတန်နဲ့ဆက်တည်မှုဆိုပြီးဂျားကဆက်တည်မှုနှစ်မျိုးရှိတယ်ကွာအမူအရာနဲ့ဆက်တည်တာကဥပမာခေါင်းညှိရင်သဘောတူတယ်ခေါင်းခိုင်ရင်ညင်းတယ်လက်ရခွန်ရင်လာခိုင်းတယ်လက်ပြန့်လန့်တွန်းပြရင်တွားခိုင်းတယ်ရှင်းတယ်နော်ဘက်ကလေးရှင်းပါတယ်ဆရာတို့သားကောင်းတွေလားခုတည်းတော့တကောင်မှမတွေ့ရသေးဘူးရှင်းပါတယ်ကျွန်ုပ်ပြောတဲ့စကားမင်းနားလေသာလို့မေးတာလူရင်းပြောပါဆရာတို့ရဘက်ကလေးစကားကြောင့်ကျွန်ုပ်မှအောက်တော့တက်ဖြစ်သွားရင်ကျွန်ုပ်မှတူတူတဲ့တပည့်ကမေတ္တာဖြစ်သွားမိကိုစိုးရိမ်မိစကားဆက်မပြောဘူးနော်အင်းပါကျွန်ုပ်ကရှင်းတွေကြောင့်မင်းကိုပြောပြမလို့ပါရှင်တွေကတကောင်နဲ့တကောင်ဘယ်လိုဆက်သွေးကြသလဲဒီလိုရှိတယ်ကွာဘိုက်ကလေးရရှင်ဆိုတာတပင့်တွေပေါ်မှာအလွန်လှင်မြန်တဲ့အချိန်နဲ့ပြေးလွှားနေထိုင်တတ်တယ်ကျုပ်တို့ကတရုတ်တိုင်းကားတွေကတိုင်းသမားတွေထပ်သားလာမှန်ပဲပြုပြီးတော့အိုလံပစ်ချန်ပီယံတန်းကျော်ပြည်သမားတွေထောက်ကိုပို့ပို့ခုံနိုင်ကြဗျတကယ်တော့သားကောင်တိုင်းဟာပုံဝန်ကျင်လေးလာမှုအမြဲရှိတယ်သူတို့ရဲ့အသိဉာဏ်နဲ့ခံစားမှတ်သားသိတတ်တယ်ခရူးတွေကသူတို့ရဲ့ဥမြင့်တွေနဲ့အထီးတွေကိုဂရုစိုက်ကြတယ်။အန္တရာယ်ရှိရင်သူတို့ရဲ့ခွန်မာထဲကိုဝင်လိုက်ကြတယ်။ဟာတွင်းနှုတ်သွားပြီရေးတစ်ခုပါလားအန္တရာယ်ပြီးမဲ့ကောင်ထင်တယ်။အချို့တရဝါတွေကြတော့သူတို့မြင်နေကြအရာတွေကိုမှတ်ထားတယ်။အနေထားပြောင်းသွားရင်သူတို့နေရာမပြန်တော့ဘူး။အင်းတစ်ခုခုတော့တစ်ခုခုပဲနေရာပြောင်းမှာအခြေအနေမကောင်းဘူးကွာ။အင်းအတိုက်ကတော့ခြေရလက်ရပြတ်နေပြီချစ်သူကိုရန်သူမိသွားပြီကိုယ့်ကိုတတ်သိမှပဲ။အချင်းကဖွာအတိုက်ပြတ်တာနဲ့ကောင်းကင်ကနေနှုတ်တီနဲ့စောက်တူဆင်းပြီးတိပွဲဝင်လေးရှိတယ်။အဲ့တော့သတော်ဝါတွေဘက်ကကြည့်ရင်ပုံဝန်ကျင်လိလမှုဆိုတာသူတို့ရဲ့တည်ရရှင်ရေးပဲ။ဒီတည်ရရှင်ရေးကိုတိဖို့ရှင်းတွေဟာငငယ်ကလေးကတင်ကြရတယ်။ဘလို့တင်ရတာတော့ဆရာတို့အတိုက်လုပ်ပြီးနေတဲ့ရှင်းမေကြီးဟာသူ့သားရှင်းလေးကောင်းကိုအမြဲတမ်းပုံဝန်ကျင်လိလမှုကိုတင်ပေးလေးရှိတယ်။သူ့ရဲ့အတွေ့အကြုံနဲ့ရလာတဲ့သင်ခန်းစာတွေကိုသားတွေကိုပို့ချပေးတယ်။ဘလို့တင်မေးတယ်ဆိုတော့အတန်တိတ်တင်နှံပေးတယ်လို့ပြောရမယ်သူတင်ပုံကဒီလိုမိခင်ရှင်မကြီးဟာသူ့သားလေးကောင်ရဲ့အလယ်မှာနေပြီးတော့မျက်တွေကိုပါဇက်ထဲမှာကြိုက်ထားတယ်ရှင်မကြီးရဲ့သားကောင်တွေကသူတို့အမေပါဇက်ထဲကကြိုက်ထားတဲ့မျက်တွေကိုယူပြီးတကောင်စီကိုကြိုက်ကြတယ်ဒီလိုအချိန်မှာရှင်မေကြီးဟာအတိုက်ထဲကနေခေါင်းထောင်ပြီးထွက်ကြည့်လိုက်တယ်ကတုပိတို့များချောင်းနေသလားအဲ့ဒီလိုထားကြည့်ပြီးတာနဲ့ချက်ချင်းခေါင်းကိုပုပြီးတော့အတိုက်တွေပြောင်းဝင်လိုက်ပြန်တယ်အမေဘာလို့နေပါလဲတို့ကိုထိုင်တာလေ့ကျင့်ခိုင်းနေတာကွာဇိုက်လုတ်ကြည့်အောင်ထိုင်ထိုင်ပြီးရှင်လေးတွေကသူတို့အမေလုတ်ပုံကိုကြည့်ပြီးအတုခိုးတယ်ဒီလေ့ကျင့်ခန်းပြီးတော့သူတို့အမေကနောက်လေ့ကျင့်ခန်းတစ်ခုအစ်စ်ထပ်တက်ပေးတယ်ဘလို့တက်ပေးတာလဲဆရာတို့သင်ခန်းစာအစ်စ်ထပ်တက်ပေးပုံကရှင်မကြီးကအတိုက်ပြင်ဘက်ကအစိုးမထိုင်လိုက်တယ်ရှင်လေးတွေကလည်းခုံထွက်ပြီးလိုက်ထိုင်ကြတာပေါ့မိချီရလိုက်နေမှာတားကောင်းတယောက်ဖြစ်မယ်ရှေ့ရေးရင်မလေးပါနဲ့မိမိခဏနေတော့ရှင်မကြီးကအတိုက်ထဲကိုပြန်ပြီးခုံချတယ်ပြီးတော့ဝတ်နေလိုက်တယ်ဒီတော့ရှင်ကလေးကလည်းသူ့မိကြီးရှေ့ကခုံချပြီးဝတ်လိုက်ကြတယ်ဒီချိန်မှာပဲရှင်မကြီးကမတက်ရင်လိုက်ပြီးအတိုက်ပြင်ကိုခေါင်းထုတ်လိုက်ပြန်တယ်ခေါင်းကိုရင်ရင်ပြီးနှာခေါင်းနဲ့အနက်ခံတယ်နားကိုဆွန့်ပြီးအသက်နားထောင်တယ်မျက်လုံးနဲ့အကဲခတ်တယ်ဒါကတော့အပြင်ကအန္တရာယ်တွေကိုမျက်စိနားနှာခေါင်းသုံးပြပြီး view site တက်အောင်သင်ပေးတာပေါ့သူတို့ကကျူရှင်တက်စရာမလိုဘူးပေါ့နော်ဒါပေါ့ဘက်ကလေးရဲ့တဘာဝသင်တန်းပဲကွယ်ရှင်လေးတွေဟာသူ့အမေကောလိပ်ကနေဘွဲ့ရပညာတတ်တွေဖြစ်လာကြတာပေါ့
ဒါဆိုကျွန်တော်တို့လိုမုတ်ဆိုးတွေကသူတို့ကိုဖယ်လို့ရနေဖမ်းလို့ရမလဲဆရာတို့တေးကြတာပေါ့အတန်ကြာလို့ကြီးလိုက်တယ်နဲ့ပုံမိသားအသင့်ပဲမိအောင်ဖမ်းခွဲမရှောင်ရင်လွတ်တယ်ငင်းငင်းနေထိုင်နေနော်ကျွန်တော်တို့ဆရာသပည့်မှစကားပြောဆိုရင်ဖျားပြက်ကြီးတစ်ခုနားသို့ရောက်လာလေသည်ထိုခိုင်းမှာပင်တောထဲမှထူးခြားသောအတန်ကြီးတစ်တန်ကိုကြားလိုက်ရတော့သည်ဟာတော၆ပြီထင်တယ်ဆရာတို့ဟေးကြားလိုက်ရတော့တန်နဲ့ပြောလိုက်တော့ဘက်ကလေးစကားကြောင့်ကျွန်တော်ယဉ်ထိတ်သွား၏တောလေးတန်ကြီးမှပို၍ကျဲလောင်လာပြီးတက်ကိုင်းများကြိုးကြတားကောင်များပြီးလောတများကိုကြားလိုက်ရသည်ကျွန်တော်တို့ခြေပြဖွင့်နေထားကြသောမဟာပရိကြီးမဟာပရဝီမြေကြီးမှလည်းလှုပ်ရှားလာတော့အဲငလင်လှုပ်ပြီးဘက်ကလေးဘေးကင်းရတာပြေးပြီးမှောက်နေပြီတော့ကျွန်တော်မြဘက်ကလေးလည်းတက်ကန်တပင်များပြီးရတရားမိအနေရမှကင်းဝေးစီရင်ဖျားငုတ်တို့ဘေးရှိကုန်းဆောင်တန်းပေါ်တွင်ဝမ်းလျံမှောက်နေလိုက်တော့၏ကျွန်တော်စိတ်တွင်ခွေးတူဥခန့်ကြမိထင်ရ၏တုံခါနေသောမြေပြင်မှငြိမ်သက်သွားတော့သည်ဟာဆရာတို့ရေအောင်းလိုက်ကြတော့ပြုဟုတ်ပါဟုတ်ဟုတ်ပါဖျားငုတ်တို့လေးပြုတ်ချလာသည်ကိုတွေ့ရကျွန်တော်တို့အောက်တို့လှစ်ချလိုက်တော့ရင်တော်သေးရင်ကျွန်တော်တို့ဆရာတပည့်ရှိရာတို့ရောက်တည်တိုင်အောင်အုတ်ကြိုးအုတ်ပဲ့များလိတ်ဆင်းမလာပဲရက်တန့်သွားသည်ကိုကျေးဇူးတင်ရမလို့ဖြစ်ချေတည်းတော်လုံးတိတ်ဆိတ်ငင်သက်သွားသည်တက်ကိုင်းချင်းပွတ်တိုက်ကတော်မီမလောင်ချင်းကပင်တော်ပေသေးတော့၏ကြောက်ရွံ့မှုကယခုတည်းမပြေသေးပေဆရာတို့ထတော်ဗျာချင်းနေငိမ့်သက်သွားပါပြီကျွန်ုပ်လေပုံဝင်ခြင်းတွေလဲပြုတ်ကြိုးကြနေသောတက်ကန်များကိုကြည့်လိုက်မနီးမဝဲတွင်တက်ကန်ကြိုးအောင်လိုက်ပြိနေသောရုံတစ်ကောင်ကိုမြင်ရ၏မြင်းကိုမျက်နှာလှုပ်လို့ရပြီတက်ကန်ကြိုးအောင်မှရုံကိုကျွန်ုပ်မှယူဖြုတ်ယူနေစဉ်ဘိုက်ကလေးဤအော်တန်ကိုကြားလိုက်ရ၏ဆရာတို့ရေမြင်းမျက်နှာဒီမှာကြည့်စမ်းဘိုက်ကလေးဤအထိတ်တလန့်တန်ကြောင့်ကျွန်ုပ်အပြေးရောက်လာမိပြီဟင်ဘက်ကလေးလက်ညွန့်ညွန့်ပြသောအရာမှာပြူကြတော်သောဖျားပြူပြဲ့ဤဘေးတစ်ဖက်မှထောင်ထွက်နေသောအုတ်ပြားတစ်ချက်ကိုတွေ့လိုက်ရတော်၏ဟာထိုအုတ်ပြားမှဖြူဖွေးနေ၍အပေါ်၌စာလုံးများထွင်းထူသည်ကိုတွေ့ရနေသည်ကျွန်ုပ်အနီးသို့အနီးကပ်၍ဖတ်ကြည့်လိုက်မိတော်၏ထိတ်ဆုံးတွင်ရေးထားသောခေါင်းစဉ်စာလုံးကိုလည်းကျွန်ုပ်ဖတ်၍ရလေသည်ဥမိဘီစီဘက်ကလေးကကျွန်ုပ်ကိုကဲခတ်နေလေဆက်တော့ဘာတိတ်ွေလဲဗျတခုခုတော့တခုခုပဲထိတ်မှဥမိပစီလို့ရေးထားတယ်ဒါတော့နင်ပြောမှလားထိုစင်မဆာယူကျွန်ုပ်ဒီဥမိပစီဟိုသောစာလုံးလေးလုံးကိုစိတ်ဝင်စားမိခဲ့ချေပြီအထိပ္ပယ်ကိုသိရင်စိတ်ကူးတွေးခေါ်ရင်ရွာသို့ပြန်လာခဲ့တော့ဤဒီညယုံသားဟင်ကျွန်ုပ်နဲ့အင်္ဂလိပ်စာဥစ္စာဘလို့လက်ကတော့ပြီးငလင်လှုပ်လို့ကျုပ်တော်တော်တော်စိတ်ပူနေတာအိမ်ပြိုမလားတော့မှတ်ရတယ်ရှင်ကျွန်တော်လည်းမြင်တော့စိုးရိမ်လို့ဖြီးလာခဲ့တာပဲရော့မြင်ရုံတော်ကောင်ပြစ်လာတယ်သူ့ဘက်ကသူတည်တဲ့ယုံကုန်များကျွန်တော်လည်းယုံကိုပေးလိုက်ပြီးအိမ်ပြင်သို့ထွက်ရန်ခြေလမ်းပြင်လိုက်သည်ဒါကဘယ်တော့ကတော့ပြီးအိမ်ချင်းနေကြည့်အောင်လေဘိုက်ကလေးကြီးလောက်ထားလိုက်ကွာမကြခင်ကျွန်တော်ပြန်လာခဲ့မယ်ကျွန်တော်မှတစုံတရာကိုစိတ်ဝင်စားမိရင်စူဇန်လေးလာလို့တော့မူရင်းစိတ်ခဲကြောင့်ဆရာလေးကိုကြည့်နေအိမ်ရှိရတော့ခြေဦးတဲခဲ့ပါတော့ရင်အစင်သိမယ်ဆရာလေးကိုကြည်နိုင်အရှိတွေရက်နေသည်ကိုတွေ့ရလေတော့ဤတော်သေးတယ်ကြုံလမ်းရွာမှာ၈တက်တိုက်တွေ28တက်တိုက်တွေမိုးတိုက်တွေမော်တယ်တွေမရှိလို့ဥတ်ပြီကျွန်တော်အိမ်တော့လေးလမ်းမလောက်မြေကြီးတဲဝင်သွားတဲ့ဆိုးကိစ္စဟိုဥမီဘီစီကိစ္စဆိုပါတော့ကျွန်တော်ပြောလိုက်တော့ဥမီဘီစီဟူသောစကားလုံးကိုဆရာလေးကိုကြည်နိုင်သဘောပေါက်မှမတူပါချေဘာပြဘာဥလဲဥမဟုတ်ပါဘူးဥမီဘီစီပါအတားပါလေရိုးမတော်တဲ့ကဖျားပြက်တဲ့မှာငလင်လှုပ်တော့အုတ်ပြားလားအင်္ဂလိပ်ပြားကြီးလားပေါ်လာတယ်အဲ့ဒီထဲမှာဥမိပစီလိုရေးထားတာများဆရာလေးသိမလားလို့ရေးပြပါဦးအင်းရေးပုံကြည့်ရတာတော့ဒါဟာရှစ်စာပဲဖြစ်ရမယ်အင်္ဂလိပ်စာလားအုတ်စာလားမသိဘူးကျွန်ုပ်ကစာရွက်ပေါ်တွင်မြင်တွေ့ရသည့်အတိုင်းရေးချပြရင်ပြောလိုက်ရင်ကျင်ကျန်ပမာဥတုပီရဲ့ကြောက်စာပဲကြားဘူးပါလေဒီဟာရှေ့အောင်ကြောက်စာပဲဖြစ်ရမယ်ဒီတော့ကျွန်တော်ရဲ့ဆရာဆီအောင်သူတွေပတနာပညာရှင်ဦးဖြိုးကျော်စီကိုစာရေးပြီး
မေးပြီးပါမယ်ကျောက်စာဟူဒီကိုဆင်းစွားကကျွန်ုပ်မှာကြာမှုသူဖြစ်ရကအုတ်ပြားတွင်တွေ့ရသောစာကိုအုတ်စာအင်္ဂလိပ်ပြပေါ်တွင်တွေ့ရသောစာကိုအင်္ဂလိပ်စာဟူ၍ကျွန်ုပ်ထင်မြင်မိသည်ကျွန်ုပ်ကရိုးရလွန်ပါပြီကျွန်ုပ်သည်ဆရာလေးအိမ်မှပြန်ခဲ့ရာမတည်မြင်ကစီးကျို၍ထောပနာပြုပုံမှာတော့ကတော့ပြီအဲ့ဒီအုပ်ပေါ်ကရေးတဲ့အစာရှင်မသိလို့ကဘာဖြစ်မှာမို့လဲအမြင်ကြီးမြောင်းလာသောမိမသားတို့၏အယူအဆကိုကျွန်ုပ်နားလဲခွန်းလို့စွာဖြင့်မကြားရအောင်ဆောင်ပါဘိုက်ကလေးကိုသာလှမ်းခေါ်လိုက်ဘိုက်ကလေးဘာလဲဆရာတို့ကျွန်ုပ်တို့မြင်ခဲ့ရတဲ့ဟိုအပြားကြီးဟာအတော်ရေးကြီးပုံရသဘောဘာကြောက်လဲဆရာတို့ဒီဥမီဘူးစီဆိုတဲ့စကားလုံးအထိပ္ပယ်ကိုဆရာလေးကိုကြည့်နိုင်တော့မသိလို့ရန်ကုန်မြို့ကသူ့ဆရာရှေ့အောင်သူတေသနာဌာနကအငိမ့်စားဥဖြိုးကျော်ကိုစာရေးမီးပေးမတဲ့ဘိုက်ကလေးမှာထုတ်ကင်းစားကိုစိတ်ဝင်စားဟာမတူချင်းအပိုလှုပ်တွေပါဆရာတို့ရဲ့ဒီအထိပ္ပယ်သိတော့ရောဘာထူးမှမဟုတ်လဲဟင်းဒင်းကားပါလှုပ်ပြီးထော်တော်ကန့်လန့်ဟာလေကျုံနိုင်ရွာကြီးဧည့်သည်နှစ်ဦးကျွန်ုပ်ဒီဥမီပစ္စည်းအထိပ္ပယ်ကိုသိရှိရန်အတွက်ခွန်ရက်ခမ်းများစောက်ဆိုင်နေလိုက်ရပါသည်တို့တော့ညအိယာဝင်တိုင်းအတွေးနဲ့ချက်ရည်ဥပ္ပိုလ်မိရင်ဘီကိုစီဆိုတဲ့အဓိပ္ပာယ်လားဥဆိုတာအကောင်ပေါက်သေးတာမှမဟုတ်ပဲဥပ္ပိုလ်ထောင်ချောက်ဆင်ပြီးဖမ်းဖို့ဘီကိုစီစက်မလိုလားဗျာကျွန်ုပ်ဤအတွေးများကမဆုံးနိုင်တော့ဟွန်းဘာလို့စဉ်းစားနေလဲအိစရာရှိတာအိပ်ပါလားကျွန်ုပ်အတွေးစားဖြတ်ပြီးမိမိအိပ်ပျော်သွားခိုင်းမသိပြင်ကလှိမ့်လှုပ်လို့ပါတော့ဤကတော့ဘီထတာအစင်းမှာတော့နာမည်ခေါ်နေတယ်။ဟေးဟုတ်လား။ညကြီးအချိန်မတော်ဘသူများအေးတကြီးလာခေါ်ပါလေဟုကျွန်ုပ်အိယာမှာလူလဲထားမိတော်ရင်။လာရောက်ဖြန့်ကျက်ထားသောကျွန်ုပ်၏အင်ရှိကွက်လက်တွင်ရက်နေသောတကြီးသောဝါဆိုင်ကိုတွေ့ရ၏။ဥတ္တပီရင်ကျွန်တော်စာတန်းကစာတစ်စောင်လူကြုံပွားလိုက်လို့ဆရာလေးကိုကြည့်နေအိမ်တော့ပို့တယ်။ဆရာလေးကိုကြည့်နိုင်ကစာဖတ်ပြီးဒါအေးကြီးကိစ္စလို့ပြောပြီးကျွန်တော်တို့အိမ်ကိုလိုက်လာတယ်။အဲ့ဒါနဲ့အဖေကဥတ္တပီရင်အာနုလမုံနဲ့စတဲ့မောင်မတော့ခေါ်ဆိုလို့လာခေါ်တာပါဗျကျွန်ုပ်မှအိမ်မုံဆုံးမောင်းနဲ့ဝါစိန်ပြောသောစကားရှိကိုနားထောင်ကစိုးရင်စိတ်တမျိုးဝင်လာ၏ဘာမှုများပြုတ်ပေါ်ပြန်ပါလေကဲဥတုပီခုပဲတော်လိုက်အောင်တော့လူပြိုကြီးစတဲ့မောင်စီကိုဆက်တော်လိုက်အောင်မယ်ဝါစိန်ကစကားဆုံးသူနဲ့ထွက်သွားချေပြီးကျွန်ုပ်သာရန်တော်တော်ကြောင့်တော်ကျွန်တော်တက်မောင်းကြောင်းမှန်သည့်ကြက်ကဲ့သို့ဖြစ်ကကြံရင်ခဲရပြီတော်၏တော့ကတော့ဘီတော့ကြုံသိအောင်ဘာတွေအထောက်ရှုပ်ထားတဲ့တော့ဘာမှမရှုပ်ပါဘူးမြင်ရတော့ကြက်ကြက်သတိထားတော့ဘာတကြီးအမှုစီရင်တော့တော့ပေါ်မှာပဲအရေးတဲ့နိုင်ကျွန်ုပ်အပေါ်တွင်ထာဝရမယုံတဲ့ငါဖြစ်နေတော့မသိမြင်ရေးစကားကြောင့်စိတ်ပြည့်ရသည်ဒီမိမကတမောက်ကျွန်ုပ်လည်းတကြီးအိမ်တို့အတော့နှင်ကထွက်ခဲ့ရတော့ဤတကြီးပါစီအိမ်၌အောင်းလင်းတမင်ကြီးထွန်းထားပြီးအာနုလမို့ဆရာလေးကိုကြည့်နိုင်ဘိုက်ကလေးနဲ့လူပြိုကြီးစောတိမောင်တို့ရောက်နေနေကြသည်ကိုတွေ့ရတော့သည်လာပြုတ်ဥတုပီဥတုပီတီးချင်တာတွေတီးရအောင်ပြောပြမဲ့လူတွေကျွန်တော်တို့ရောက်ကိုလာတော့မယ်တဲ့ဗျဆရာလေးကိုကြည့်နိုင်ဤစကားကိုကျွန်တော်ချက်ချင်းသဘောမပေါက်သည်တကြီးပါစီကတဆင်ရှင်းပြပေးဤဒီလိုပြုတ်ကျုပ်တို့ကြုံနှောင်းရွာနာကတော်ထဲမှာကျောက်စာတစ်ချက်ရှိတယ်ဆိုလို့ရှေ့အောင်သူတေသနာအငိမ့်စားပညာရှင်ဥဖြိုးကျော်နဲ့သူ့သမီးရန်သနာကျော်လာကြမယ်တဲ့အော်ဒီလိုကိုဘိုက်ကလေးနဲ့စောတင်မောင်တို့ကသမီးပါမိဆိုရက်အမျိုးမျိုးစဉ်းစားချမ်းမီကိုကျွန်ုပ်ရိပ်မိလိုက်ပါသည်ဥဖြိုးကျော်ရဲ့သမီးကအသက်များကြီးနေပြီလားသွားချိုးနေပြီလားမသိဥဖြိုးကျော်ကအသက်ကြီးပြီဆိုတော့သူ့သမီးက50နီးပါးရှိရောဘော။အိုးအပြူကြီးဆိုလည်းမဆိုးပါဘူး။အဲ့ဒါမျိုးကဧည့်သည်တွေလာရင်ဥတုပီတို့ဆရာလေးတို့တသက်မြင့်မြတ်ကြီးကြိုးဆိုးစေခြင်းနဲ့ကြိုးမဲ့ကြိုးမဲ့စိတ်ချပါတတမြင့်မဲ့ကျွန်တော်တို့ကြိုပေးပါမယ်တကြီးပါစီဤစကားကိုထောက်ခံကြရာဆရာလေးကိုကြည့်နိုင်တဲ့ကျွန်တော်တို့ထက်ဘိုက်ကလေးနဲ့စောတင်မောင်တို့ကပိုရေးတွက်ကြနေပြီတကြီးသားဝါဆိုင်ကကျွန်တော်ကိုယ်တိုင်လိုက်ပြီးကြည့်ကြပေးပါမယ်နောက်တနေ့နိုင်ကကျွန်တော်တို့ကြုံနှိုင်းရွာသားများသည်ရွာထိပ်မှလှဲများဖြင့်ကြိုဆိုလျက်ရှိကြပါတော့သည်များမကြမီဧည့်သည်အူရောက်ရှိလာကြတော့သည်လာကြပြီဟဲ့ဥဖြိုးကျော်ကကျွန်ုပ်တို့ထင်တဲ့ကဲ့သို့အတရွေအလွန်အိုမင်းတူတူမဟုတ်တဲ့ကဲ့သို့သူ့သမီးယတနာကျော်မှလည်းရုပ်ရည်လှပချောမောချောင်းကိုမျက်ဝါးထင်ထင်တွေ့ရလိမ့်မည်မြို့နေလူရန်စားများကတောနေလူရန်စားနှင့်လုံးဝမတူအလွန်တရာတိုက်မျက်စွာဝှက်ရှင်ထား၏ဧည့်သည်များကိုတဲခုံမီဆရာလေးကိုကြည့်နိုင်အိမ်သို့ကျွန်ုပ်တို့လိုက်ပါပို့ဆောင်ကြလိမ့်
ပြန်လန်းတွေချောလိုက်တာနော်ဆရာတော်ဟေးစလာပြီတိတ်လှတာပဲအင်းယောဂပဲကုရဏတိဆေးမစီးတဲ့ယောဂပဲကျွန်ုပ်ကဘိုက်ကလေးဤစိတ်ဝိဒနာကိုသိရလေပြီကျွန်ုပ်နဲ့ဘိုက်ကလေးသည်နှစ်ပေါင်းများစွာအတူနေထိုင်ခဲ့ကြသူများဖြစ်၍သူဤဓာတ်ခံသဘောတရားကိုကျွန်ုပ်ကောင်းစွာသိရှိနေပေသည်ဥဖြိုးကျော်တို့တာအဖရွာကိုရောက်ပြီးကတည်းကဘိုက်ကလေးအမူအရာပြောင်းလဲနေသည်အဲ့ဒဲ့နှုတ်ရှိသောအိမ်တို့ချောင်းပေါ်မတက်သွားနေသည်အချိန်မှလော်ကယ်ကြီးထွက်ပြီးယခုလည်းခြိုက်တလုံးကိုဆွဲကပြန်လာသောဘိုက်ကလေးကိုကျွန်ုပ်တွေ့လိုက်ရရင်ဘိုက်ကလေးဘယ်ကပြန်လာတာလဲဆရာလေးကိုကြည့်နိုင်အိမ်ကလေလာပါဦးကွာဒီကိုဘိုက်ကလေးကိုကျွန်တော်ကအင်ရှေးတည့်ပင်အောင်ရှိကိုပြစ်တို့ခေါ်လိုက်ဘိုက်ကလေးကညှိုးငယ်သောမျက်နှာဖြင့်ကျွန်ုပ်ရှိ၌ထန်ချလိုက်လေကျွန်ုပ်တော့ဘိုက်ကလေးအမူအရာကစိတ်မသက်မသာဖြစ်စေရပင်တပည့်ကြီးဘာအဆင်မပြေဖြစ်လာတာလဲစောတင်မောင်ပေါ်ဆရာတော်ဒီကောင်ရင်စနာကျော်လေးကိုကျွန်တော်ထပ်အရင်ဟင်းတွေပို့ထားတယ်ဟင်းပို့တာဘာဖြစ်လဲဘိုက်ကလေးမနက်မစားဖြစ်ရင်လည်းညနေစားလိုက်မှာပေါ့မဟုတ်ဘူးဗျကျွန်တော်ကမကြီးရွတ်နဲ့ညောင်ချင်ဖူးတို့လောက်ပဲပို့နိုင်တာစောကြီးကကြက်တာဘောတာချက်ပို့တာစောလာကြီးလာဘိုက်ကလေးဤခံစားမှုကိုကျွန်တော်ကိုချင်းစားလိုက်မိပါ၏စောတင်မောင်ကအတီးထံမှငွေများချေးကကြံစီနေသလောအတီးကောင်မလေးမပြတ်ခင်ငါ့ကိုငွေ9000လောက်ချေးတာနော်ရပါတယ်အဆင်ပြေဖို့အဓိကပါကျွန်ုပ်ဒီဥမီဘီစီအကြောင်းသိရှိလို့တော့ကြောင်းဆရာလေးကိုကြည့်နိုင်အိမ်တို့ထွက်ခွာခဲ့ရင်လာဥတ္တပိဆရာလေးကိုကြည့်နိုင်နဲ့ဥဖြိုးကျော်တို့ကစီးကြုံရင်ကဲဥတ္တပိခမားသိကျင်တာမေးပေတော့မေးပါဥတ္တပိဥမီပီစီဆိုတာဆောင်းလေးလုံးပါဗျာဥမီပီစီဆိုတာပြုပါတာအံထွက်ကိုမြမအခရာနဲ့ရေးထားတာပါဥတ္တပိအဓိပ္ပာယ်ကတော့ကျေးဇူးတရားလို့အဓိပ္ပာယ်ထွက်ပါတယ်ခေါင်းစဉ်တက်တဲ့ကြောက်စာမျိုးကိုမြမပြည်ရဲ့အလဲပိုင်းအထက်ပိုင်းဒေသတွေမှာကျွန်တော်တွေ့တာနှစ်ခုရှိပါပြီဘယ်သူကဒီကြောက်စာထိုးထွားတာလဲကြောက်စာထိုးတဲ့လူကတော့ရှေးမွန်မိဖုရားတပါးပါရဲ့တစ္ဆာရှိတဲ့ကြီးကျွန်တူဦးပေါ့ကျွန်ုပ်မှပိုရစိတ်ဝင်စားသွားရင်ကျွန်ုပ်တို့စကားဝိုင်းတို့ယသနာကျော်ကငချောက်ဖို့များကိုလာချပေးသည်ကြော့ရှင်လှပသောအလှကိုသတိထားမိ၏ကဲဒါနောက်မှရှင်ဥတ္တပိရင်နွေးချမ်းနဲ့ငချောက်ဖို့လေးမြည်ပါဦးထိုစဉ်မှပဲတကြီးသားဝါစင်အပြေးလွှားရောက်ရှိလာတော့၏အဖေကမနှက်ပြန့်ကြောက်စရှိတဲ့နေရာကိုသွားဖို့ဥတ္တပိနဲ့ကျွန်တော်ကိုစီစဉ်ထားရမယ်တဲ့ဟေးတမီနဲ့လိုက်မယ်ဖေဖေဥတ္တပိကြောက်သမီးပါခေါ်ခဲ့လို့လန်ခီကစိတ်ချရပါမလားစိတ်ချရပါတယ်ဥဖြိုးကျော်ဒီတော့ကကျွန်ုပ်တို့ကျင်လေချက်စားနေကြတော့ပါကျွန်ုပ်အာမခံလိုက်တော့ကြောင့်ရေသနာကျော်မှငဲရွယ်သူပြီပြီပျော်ရှင်သွားလိတော်ဤဟာလိုက်ရမယ်တဲ့ပျော်လိုက်တာဟေးကိုစောတင်မောင်နဲ့ကိုဘိုက်ကလေးတို့လည်းလိုက်မယ်ပြောထားတယ်အိမ်တို့ပြန်ရောက်ပြီးကျွန်ုပ်မိမအချိန်ကြအောင်အိပ်ပျော်ခဲတယ်မသိဘိုက်ကလေးနှိုးသက်ပြန်ထားလိုက်ရတယ်ဆရာတို့ဆရာတို့ပါလေဘိုက်ကလေးထထတော်တဲကိုသွားရအောင်ဟာစောကြီးရှိသေးတယ်ဟာဆရာတို့ရှင်သနာကျော်တို့တာဖောက်ကိုတော်တဲ့လိုက်ပုပ်ပုပ်အာမခံထားတယ်လေဟမ်အေးပါကျွန်ုပ်ကိစ္စကျွန်ုပ်သိပါတယ်မျက်လုံးကိုပုတ်တက်ရင်အိမ်မြင်တို့ကြည့်လိုက်တော့အခါအလင်းရောက်မေမမြင်ရသေးချေဘိုက်ကလေးကဝိရိယသိပ်ကောင်းနေပါကလားတပည့်ကြီးနဲ့ကျွန်ုပ်မျက်နှာတည့်ရင်အိမ်ရှိသူရောက်တော့အခါဘိုက်ကလေးကမျက်နှာတော့ပေါ်ရေခွက်နဲ့စောင့်နေသည်ကိုတွေ့ရ၏အော်ဘိုက်ကလေးကျွန်ုပ်ကိုထိုသို့ခရုတစက်ကျင်နာမှုတွေပြနေချေပြီကောထူးဆန်းပါပဲဆရာတို့ရေမိုးမလင်းကထွက်မှာဗျမိုးလင်းတော့ဘာဖြစ်တလို့ယန္တနာကြော်လေးကိုနေပူမှာပေါ့မင်းကောင်းပုံမှာတော့မိုးရွာမှာလာလို့ကျွန်ုပ်မေးချင်းစိတ်ပေါ်လာတော့လဲတပည့်ကြီးစိတ်ထိတ်ကိုက်ပြီဆိုရင်မမေးတော့ပါချေဆရာလေးကိုကြည့်နိုင်အိမ်တို့ကျွန်တော်တို့ဆရာတပည့်ရောက်ရှိလာတော့လူပြိုကြီးစောတင်မောင်ကကြိုရရောက်နေကလှဲနဲ့နှောကိုပင်ပြင်ရှင်ပြီးလေပြီဒင်းကကြိုပြီးရောက်နေတာကိုညရောအိပ်ရလာမသိပါဘူးဥတ္တပိအားလုံးအသင့်ပါပဲရှေးကလည်းကဥတ္တပိနဲ့ကျုပ်တို့စီးကြတာပေါ့နောက်ကလည်းကတကြီးနဲ့ဥဖြိုးကျော်တို့သားအဖစီးလိမ့်မယ်မကြမီကျွန်ုပ်တို့လဲများပြေးရွာမှာထွက်ခဲ့ကြတော့ ਈ ကိုင်းဖိတာနောက်ကလည်းမှရေသနာကျော်ပါလာခဲ့ရကလဲနောက်ဖက်တွင်ဖင်ချယူထိုင်ကကြည့်ဖို့အတွက်စောတင်မောင်နဲ့ဘက်ကလေးတို့နေရာလူကြချေပြီစောကြီးဟိုဘက်တိုးကွာမင်းတိတ်မတိုးနဲ့ကွာကျွန်ုပ်နဲ့ကိုကြည့်နိုင်မှာသူတို့နှစ်ဦးလုံးလဲနောက်ဘက်မှာဖင်ထား၍ခြေချနိုင်အောင်ရွှေ့ပေးလိုက်ရတော့ကြီးဒင်းတို့စိတ်ချမ်းသာဖို့အရေးကြီးတယ်အနုလှမကလှဲမောင်းလို့ရေမတိတော့ညာလဲကို
ဖြစ်ဖြစ်မောင်းမကူအောင်လို့နောက်ကလှဲမမိပဲနေမှာဆိုလို့ဟုတ်သားပဲဗျာလှဲခြင်းဆက်ပြတ်သွားရင်မကောင်းဘူးယတနာကြော်လေးမျက်နှာကိုအနီးကပ်မြင်လို့ချင်းအတွင်နှစ်ဦးသဘောကိုက်ညီကြယူတော်သေး၏ကျွန်ုပ်တွေးမိတော့ပြီဘတ်ကလီနဲ့စောကြီးလှဲပေါ်ကပြုတ်ကျပြီးနောက်လေတက်ကြိတ်မှမြင်အောင်သေးတယ်ဤတို့ပြည့်လှဲလန်းဆုံးတော့တောဆက်တို့ကျွန်တော်တို့ရောက်ရှိလာကြတော့သည်ရက်ဟိဒီနေရာကနေဆင်းပြီးချင်းလင်းလျှောက်ရမယ်ကွာတကြီးပါစီအတန်ဆုံးပြီနဲ့ဘက်ကလေးနဲ့စိုးတင်မောင်တို့ဖြန်းတူခုန်ဆင်း၍နောက်လေတို့ပြေးကြလေတကြီးပါစီကသူ့အလာ၍လှဲပေါ်မှာတွဲချသည့်အချိန်နဲ့လက်ကံပေးလိုက်သည်တို့တော့ဟိုက်လွယ်ငါးစီလာတာမှမဟုတ်ပဲဘက်ကလေးနဲ့စိုးတင်မောင်တို့မှာရသနာကျော်ကိုပြေး၍လှဲပေါ်မှာတွဲချခြင်းသာဖြစ်ပေသည်ရသနာကျော်ကဘက်ကလေးလက်ကိုညာလက်ဖြင့်ကန်၍စိုးတင်မောင်၏လက်ကိုဘယ်လက်ဖြင့်ကန်းကလှဲပေါ်မှာခုန်ဆင်းလိုက်သည်ကိုကျွန်ုပ်တွေ့လိုက်ရပြီဒီကလေးမဖြစ်ကအားကျစရာပြီပဲကျွန်ုပ်ကလူကြီးပြီပြီဥဖြိုးကျော်ဆရာလေးကိုကြည့်နိုင်နဲ့အာနုလမို့တို့ကိုစကားပြောကရှေ့မှာရှောက်လန်း၍တောတဲ့သို့ဝင်ခဲရချည်သည်နောက်ပိုင်းတွင်ကယတနာကျော်ကိုချင်းကပ်ဖို့ရာဘိုက်ကလေးနဲ့စောတင်မောင်တို့ကြိုးစားနဲ့ဆီကြပေး၏ညီမလမ်းလျှောက်နိုင်ရဲ့လားဟုတ်ကဲ့ရှင်ရပါပြီလမ်းလျှောက်နိုင်တော့နင်ကထမ်းဖို့မလို့လားဘက်ကလေးကစကားပြောရင်ရှေ့သို့နည်းနည်းလွန်သွားသည်နှင့်လူပြိုကြီးစိုးတင်မောင်ကယတနာကျော်၏အနားသို့ချင်းကပ်လိုက်သည်ကိုမြင်လိုက်ရ၏ယတနာကခီးဝဲမသွားဘူးတော့ညောင်းမှာပေါ့ဒီတိပင်းရဲမှာခဏနားလိုက်ပါလားယတနာရှောင်းနိုင်ပါသေးတယ်ကျွန်ုပ်၏အလေးချင်းရနေသောနားမှာစိုးတင်မောင်နှင့်ယတနာကျော်တို့၏စကားသံများချာမှတည့်ရွက်၆ပေါ်နင်းလာသောအသံများကိုကြားလိုက်မိချေတော့၏အနုကျွန်ုပ်တို့နောက်ကိုလူတစ်ယောက်လိုက်လာသလိုပဲပြပြောဆိုဆိုကျွန်ုပ်ဒီခြေတံကြားရစီတို့တမက်ပြထိုးချိန်လိုက်သည်ကျွန်ုပ်နောက်မှအာနုလှမုန်းနဲ့တကြီးပါစီတို့ကပ်၍ပလာသည်ခြေတံရှင်မှာခြုံငယ်များအကကိုယူ၍ပြေးလိပြီးထင်ဘာသမဆောက်၍မကြားရတော့ဘူးဘသူမှလိုက်မလာပါဘူးဆရာတို့ရတိုးတဲ့ကသားကောင်းတွေပဲဖြစ်မှာပေါ့စိုးတင်မောင်ကမြည်တို့ပင်ပြောစီကမှုကျွန်ုပ်ဤအာယုန်သိပညာအရသားကောင်းဤခြေတံနဲ့လူခြေတံကိုခွဲခြားသိပြီးဖြစ်သည်တိုးတော့ဧည့်သည်သားပါထိတ်လန့်မည်ဆိုရင်ကျွန်ုပ်မြည်တို့မှမပြောခဲ့တော့ပေလူငယ်များအတွက်လန်ခီကပျော်စရာကောင်းနေပါတော့သည်တောင်ကုန်းအတက်တွင်ဘိုက်ကလေးကယတနာကျော်လေး၏လက်ကိုဆွဲတင်ပေးသည်ဤသို့ဖြင့်ဂုံးစင်လန်ကလေးတနေရန်ရောက်နေစိုးတင်မောင်ကယတနာကျော်လက်ကလေးကိုဖေးမကလှိမ့်မကြအောင်ထိမ့်ပေးနေပြန်သည်ကိုဘက်ကိုစိုးတို့နဲ့ခီးသွားရတာတိတ်ပျော်စရာကောင်းတာပဲနော်ညာခိုင်းရလို့တကယ်ပြောတာနော်နောက်ပိုင်းနဲ့ကျွန်ုပ်တို့ကိုခရုမထားမိတော့ကျွန်ုပ်တို့ငလင်လှုပ်စင်ကမြင်တွေ့ခဲ့ရသောဖျားပြက်စီရတို့သာဥဆောင်ရေးခေါ်လာခဲ့တော်၏မကြမီဥပုံများကြားမှာကျွန်ုပ်မြင်တွေ့ခဲ့ရသည့်ကြောက်စတိုင်ရှိရသောရောက်လာခဲ့ပေတော်၏အဲ့ဒါပဲဆရာကြီးဦးဖြူကျော်ဩဒါပဲကိုကြောက်စာကြီးအစာထိန်၌ဥမီဘီစီဟုသောခေါင်းစဉ်ကြီးကိုထင်စားစွာတွေ့ရပေတော်သည်ဦးဖြူကျော်ကကျောက်စာကိုအတန်ထွေးဖန်လိုက်လေတော့ဤဥမီဘီစီဂရင်းနမောဗုဒ္ဓယနမောတမယနမောတန်ခါယကျွန်ုပ်နဲ့တကြီးပါစီကျောင်းဆရာလေးကိုကြည်နိုင်တို့မှာကျောက်စာကိုဖတ်နေတော့ဥဖြိုးကျော်ဤအတန်ကိုညားတော်ရရင်စစ်စစ်ကျွန်ုပ်အပဝင်မြည်သူမှာကျောက်စာဤအသေးပေကိုနားမလည်ကြပါချေကျောက်စာဤအစာထိန်နဲ့ဥမီဘီစီကိုတော့ခေါင်းစဉ်ကိုသာထင်စားစွာတွေ့ရပေသည်ကျောက်စာဖတ်ရေးဆုံးသွားပြီးနောက်ကျွန်ုပ်ကစား၍မေးခွန်းထုတ်မိတော့သည်ဘာတွေများရေးထားတာလဲဦးဖြိုးကျော်ကျောက်စာထိုးတဲ့သူကဖျားကိုကြော့ပြီးသူတခင်မရဲ့ဆန္ဒကိုဖြည့်ဆည်းပြီးတာဝန်ကျေပြီးဤကောင်းမှုကြောင့်နောင်ဘဝမှာလဲတခင်မရဲ့ကျေးဇူးကျွန်ဖြစ်ရပါလို့ဤလို့ဆုတောင်းတာပါပဲသူတခင်မဆိုတာဘယ်သူလဲဗျအင်းဒီကြောင်းကိုအေးအေးဆေးဆေးရှင်းပြမှဖြစ်မယ်ထိုင်ရပါအောင်ကျွန်ုပ်တို့လည်းဥဖြိုးကျော်ဤဘေးတွင်ထိုင်ချလိုက်ကြ၏ယခုအချိန်ဒီဘက်ကလေးစိုးတင်မောင်နဲ့ရသနာကျော်တို့ရောက်မလာကြသည်ဒီလိုဟုတ်ပြဒီကြောက်စာလွန်ခဲ့တဲ့တက်ကလေး920လောက်ကအကြောင်းကိုရေးထားတာအဖြစ်ကကတော့မင်းတရားကြီးနဲ့ဆက်နွယ်နေတယ်မင်းတရားကြီးဆိုတာကြားဘူးကြလားကြားဘူးပါလေဆရာကြီးမြန်မာနိုင်ငံတော်ကိုထူထောင်ခဲ့တဲ့တမန်ဝင်မင်းတရားကြီးပါတိတိကျကျပြောရရင်မင်းတရားကြီးဟာတက်ကလေး923ခုနှစ်မှာမြန်မာပြည်တပြည်လုံးကိုတင်းတွင်းခဲ့တယ်အ
အဲ့ဒီမှာပြိုင်ဘက်ပြည်နဲ့စစ်မှတ်ဖြစ်ွားရတာပေါ့ကျွန်တော်တို့မှာဦးဖြိုးကျော်ကြီးပြိုင်ဘက်ပြည်နဲ့မြန်မာပြည်တို့ဤစစ်ပွဲကိုစိတ်ဝင်စားစွာနားထောင်ကြရလေသည်မြန်မာပြည်ဟာမင်းကောင်းမင်းမြတ်ဆိုတော့စစ်မတိုက်မီတစ္ဆာဆိုတယ်ဘလို့ဆိုတာလဲဆရာကြီးကျွန်ုပ်ဒီလူတကာတို့ဤအကျိုးစီးပွားကိုဆောင်ရွက်နိုင်တဲ့မင်းကောင်းမင်းမြတ်မှန်မှာပါကပြိုင်ဘက်ပြည်ကိုစစ်အောင်နိုင်ရပါလို့ဤတမိုင်းဝင်အဖြစ်ပြက်တစ်ခုကနားထောင်ရေးစိတ်ဝင်စားဖို့ဖြစ်ရင်လွယ်လွယ်တော့ပြင်နိုင်မလဲဆရာတို့ရဲ့ဒါပေမဲ့အဲ့ဒါလိုတစ္ဆာဆိုလိုက်တဲ့အခါမှာငလင်တော်တန်ကြီးပေါ်လာတဲ့ဒါနဲ့မြန်မာပြည်ကနိုင်သွားရောလားအဲ့ဒီအချိန်မှာမင်းတရားကြီးရဲ့လက်ထက်ကရွှေကရဟပြုတ်ကျသွားတယ်ဒီလိုပြုတ်ကျလို့မင်းတရားကြီးကစိတ်နှောက်ယှက်ဖြစ်ရတယ်အလိုဘလိုများဖြစ်ပါလဲဒီအချိန်မှာပရုလို့ခေါ်တဲ့အမတ်ကရှောက်လာတယ်မှန်လားပါအရှင်ပြိုင်ဘက်ပြင်ကိုယခုချက်ချင်းတိုက်တော်မူပါကအောင်မြင်ပါလိမ့်မည်ဖရာကျွန်ုပ်တို့မှာဦးဖြိုးကျော်ပြောပြတော့မြန်မာပြင်နဲ့ပြိုင်ဘက်ပြင်တို့တိုက်ဖွဲ့တဲ့မျိုးပါသွားတော်ကြီးစိတ်ဝင်စားစရာပဲမြန်မာပြင်သည်ဥပေါ်တထမီသောဆင်ကိုစီး၍ပြိုင်ဘက်ပြင်သည်ချစ်ချင်းမီသောစီကိုဆင်ကတိုက်ခိုက်ကြလေသည်မင်းတရားကြီးစီးတော်မူသောဆင်ဥပေါ်တထသည်ပြိုင်ဘက်ပြင်စီးလာသည့်ဆင်ချစ်ချင်းကိုအစွဲနှချောင်းကျွံဖုံးမိလေတော့သည်ပြန်ပတ်ပြင်ဆင်ပေါ်မှာပြုတ်ကျတော့ဤပြန်ပတ်ပြင်ဤကျွံစိတ်ပြေကသူတို့အရှင်ကြသည်ကိုမြင်၍ဟာမြမပြင်ကိုဆင်နဲ့ဝင်တိုက်ပြန်သည်မြမပြင်ဤဆင်နဲ့ရှင်မိ၍စိတ်ပြေဤဆင်မှာလဲလဲကြပြန်ဤပြန်ပတ်ပြင်ဘက်မှာဘဲဥရဲကမျက်ကြည့်ဆိုသည်ဆင်ကိုထိပြုတ်တင်၍လွှတ်လိုက်သည်ကိုမြမဘရင်ညီတော်များကဝိုင်း၍တိုက်ကြ၏ဘဲဥရဲ၏ဆင်မှလည်းညီတော်များ၏လက်ချက်ဖြင့်တေပွဲဝင်ရလေသည်တူတူပြောရရင်တော့နောက်ဆုံးမင်းတရား၏စစ်ကိုမခံနိုင်လို့ပြန်ဘက်ဘရင်ဟာရှုံးနေသွားရတဲ့ဆိုပါတော့ဒါကိုဥပသန်၏မြမရာဇဝင်စာမျက်နှာ65မှာတက်ကရစ်940ခုနဲ့ပြန်ဘက်ဘရင်ကိုတလားစွာခြေရွာမှုတန်တော်မူ၍ဆတ်တသည်နှင့်မကောင်းသောကြံစီကိုကြံစီသူဟူ၍ကွက်မြတ်တော်မူသည်လို့ဖော်ပြရေးသားထားတယ်။ဒါနဲ့ကြောက်စော်နဲ့ဘလိုများဆက်နွယ်လေလဲဆရာဖြိုး။ပြောပြမယ်။ပြန်ဖက်ပြင်စစ်တုံးတော့ပြန်ဖက်ပြင်ရဲ့အချွေရံတွေဟာမြန်မာပြည်ရဲ့လက်ကလွတ်အောင်ပြေးကြရတယ်။ပြေးကြရင်ပြေးကြအသက်ကိုဖက်နဲ့ထုတ်ပြီးလွတ်အောင်ပြေးကြရင်ဒီထဲမှာပြန်ဖက်ပြင်ရဲ့မိဖုရားတစ်ပါးဖြစ်တဲ့ဒလမီတီရီလိုမီခေါ်တဲ့မိဖုရားတို့ရာလည်းပါတဲ့အဲ့ဒီမိဖုရားကနန်းတွင်ကအချွေရံတွေချွေငွေရတာတွေနဲ့အတူအရာဝတီမြင့်အတိုင်းအောက်ဘက်ကိုစုံတယ်ဒါပေမဲ့မြစ်ထဲမှာစီးကျုနေတဲ့မြမဘရင်ရဲ့တက်တွေနဲ့တွေ့တော့အထက်ကိုပြန်ဆန်တက်သွားတဲ့မြမဘရင်ရဲ့တက်သားတွေကလိုက်ပြီးမဲ့လေဒလမီတီရီရဲ့အချွေအရံမမှုတန်းတွေကတက်ညီလက်ညီနဲ့အထက်ကိုဆန်တက်ပြေးသွားတာပေါ့မမိလိုက်ကြတော့ဘူးမိဖုရားဘယ်တော့ဘက်တော့မှခိုးနေတယ်လို့သတင်းအစနာမရပဲတမိုင်းမှာပျောက်ဆုံးနေတယ်ဆိုပါတော့ဒါနဲ့အထက်မြတ်မပြီးကကြောက်စာတစ်ခုမှာဒီမိဖုရားနှဲ့ရဆောင်လို့ကောင်းစော်တချို့ပြီးတောင်းဝန်တော့ကြည်ပြီးလို့မှတ်တမ်းရေးထိုးထားတဲ့ကြောက်စာအထောက်အထားတစ်ခုတွေ့ရတယ်နောက်တစ်ခါပေမှုတစ်ခုမှာလဲခုကြုံတိုင်းရွာနီးတောအုပ်ထဲမှာဂူသွင်းတချို့တယ်ကိုယ်ကိုထူးစီမံထားတဲ့ရွှေငွေရတနာတွေလည်းထဲ့သွင်းမြှောက်မှန်ထားတယ်လို့ရေးထားပြီးတိုက်စာလို့လို့စာသားမျိုးလည်းတွေ့ရတယ်ဒါဆိုရင်မိဖုရားရဲ့ကိုယ်ကိုတွေ့ရင်ရှေ့အောင်ရတနာတွေရနိုင်တာပေါ့မလွယ်ပါဘူးဗျာသူ့ကိုယ်ကိုဖောက်တဲ့လူတွေတရားမယ်လို့ရေးထားတယ်ဘယ်လိုရေးထားသလဲဆိုတော့ဥဖြိုးကြပါသူ့အိတ်ထဲမှာမှတ်စုစာအုပ်ကိုထောက်ကလှန်ဖတ်လိုက်ပြီးကိုတွေ့ရရင်နောလဘုတောင်ဆင်းလက်ကောင်တောင်ကြပေးစီဒီဖွေးရှိဝေနှမိုင်ခန့်ကို့တုံးပင်ခေါင်းချင်းရှင်တောင်တွင်ထိတ်ဆုံးကြပစ္စည်းမှတ်သူဖြောက်ဖြတ်မှုအသက်ရှူရက်လိုက်ကြဒါဆိုဒီမိဖုရားရဲ့ကိုကိုဖောက်တဲ့သူတွေဟာတိမ်မယ်လို့ရေးထားတဲ့သဘောပေါ့ဟုတ်ပါတယ်ကိုကြည်နိုင်ဒီချိန်မှာပဲသူရချောင်းများပေါ်တော့ခြေနှင်းတန်ကြားလိုက်ရ၍ကျွန်ုပ်လည်းနှလုံးပြူတနက်ကန်ကအတဏာရသို့ပြေးထွက်လိုက်သည်လူတူဦးသည်ကျွန်ုပ်တို့အနီးချုံခုကပ်၍နားထောင်ပြီးစင်ကြီးရောတန်းရှောစင်ပြေးသွားကတော်ရဲသောဝင်သွားကြောင့်သိလိုက်ရသည်။ဘာတွေ့လဲဆက်တော့လူတယောက်ပဲထွက်ပြေးသွားပြီဗျ။ဒါကျုပ်တို့နောက်ကိုလက်ချောင်းနေတဲ့သူပဲဖြစ်ရမယ်ဥတ္တပီ။ဟုတ်တယ်အာနိုကျွန်တော်တို့တော်ရဲဝင်လာတော့ကနောက်ရောက်ခံလိုက်လာတဲ့သူပဲဖြစ်ရမယ်။
ဥဖြိုးကျော်မျက်နှာပြက်နေသည်ကိုကျွန်တော်တွေ့ရရင်အင်းကျွန်တော်ထင်တာဒီဖြစ်မလာပါစေနဲ့လို့ဆုတောင်းရမှာပဲဘာမှလည်းဆရာဥဖြိုးကျော်အခုတော့တိတ်မတေချာသေးဘူးတရက်နှစ်ရက်တွင်တော့ကျွန်ုပ်ပြောဆိုနိုင်လိမ့်မယ်ထင်ပါရဲ့ဥဖြိုးကျော်ဤစကားကြောင့်ကျွန်ုပ်တို့အားလုံးမှာနားလေရခတ်သွားရင်ကဲတကယ်သာနန်းစိတ်ယတနာတွေနဲ့မိဖုရားအုပ်ကဒီတော်ကြီးထဲမှာရှိခဲ့ရင်ပေါ်ထုတ်ပြီးနိုင်ငံတော်ကိုကျွန်တော်တို့လှူဒန်းရမယ်ဥတုပ်ပြီးအမှန်ပါဒီနေ့တော့နေမဆောင်ပဲပြန်ကြစို့ဘက်ကလေးတို့လည်းမရောက်သေးပါလားဒီမှာရောက်နေပါပြီပြန်လာကနေမှဘက်ကလေးစောတက်မောင်နဲ့ယတနာကျော်လို့ရောက်လာကြည်ယတနာကျော်ဤခေါင်းတွင်လည်းပန်းမြောက်ဝေးနေအောင်ပန်ထားသည်ဘယ်သွားနေလဲသမီးဖေဖေတောင်စိတ်ပူနေမိတယ်ပါချက်လည်းမြင်ဆက်ဆော့ပြန်ပြီရှင်တို့ဆရာတပည့်ကဘာသာမောင်မီလို့ပါချက်ရမှာလဲညောင်ချင်ဘူးတော့ငပိရည်နဲ့ထမင်းပဲပေါ့ကဲလာဆရာတို့ခြေများမနေနဲ့ဘက်ကလေးနဲ့တို့ကျွန်တော်မှရှိသမျှနဲ့ပဲရောင်ရဲတင့်တိတ်စွာလွေးရပါတော့သည်ဘိုက်ဆာလာတော့အခါညောင်ချင်ဘူးတော့သည်အဟောတုခကောင်းပြီစွာတခါဒါလည်းပြီးတာပဲအကုန်ကြတတ်ပါလေရတနာကျော်ပျောက်ဆုံးခြင်းသာတသာမယ်ကျွန်ုပ်ဒီအိရှိကုပြစ်ပေါ်၌အဖန်ရေတအိုးပြစ်ထိုင်ကစဉ်းစားနေစီမှာပဲဘက်ကလေးပြောပေါ်မှာပြောရအောင်မဆရာတို့ရင်အေးကျွန်ုပ်လည်းပြောအောင်မဘာလဲဆရာတို့ဒီတော့တဲ့ကကုကုသုံးပင်နဲ့တောင်မြင့်ကြီးမှာယတနာတွေနဲ့ရှင်းမိပြတင်ညာရှိတဲ့အဲ့ဒါဘာဖြစ်တော့တကြီးပါစီတို့နဲ့ပူပေါင်းပြီးရှာမယ်တွေ့ရင်ရှေ့အောင်သူတေသနာဌာနကိုယတနာတွေရှုမယ်တဲ့ကျွန်တော်ကတော့ယတနာတွေကိုမစိတ်ဝင်စားဘူးမင်းကဘာစိတ်ဝင်စားနေလဲရတနာကျော်ပဲစိတ်ဝင်စားတယ်ပြောပါဦးမင်းတို့ကတော်ထဲမှာအကြာကြီးပဲမင်းနဲ့စောကြီးတို့ရံဖြစ်နေပြီလားလို့မဖြစ်ပါဘူးဗျာကျွန်တော်နဲ့စောကြီးတို့ငင်းငင်းရေးယူထားတယ်ဘလို့ငင်းငင်းရေးလဲရတနာကျော်ကိုသူနဲ့ကျွန်တော်တော်ထဲမှာချစ်ရေးဆိုကြမယ်ရတနာကျော်ကနှစ်သက်တဲ့လူကိုရွေးပစီကျန်တဲ့လူကကျင့်နှက်ပေးရမယ်မဟာကန်ဒူးရှင်ကသွားပါပြီဟာမင်းတို့ရဲ့နိုင်ငံတကာဆက်ဆံရေးအခြေအနေတော်တော်တိုးတက်လာပြီလားတို့ထဲမှာတယောက်နဲ့တယောက်တည်းရှောင်ပီးကြီးကောင်းပါခင်မိတဲ့ဟာနားထောင်ပါအောင်ဒါနဲ့ရေတခွန်ကြီးနာကမျက်ခင်ကြည့်ပြီးမှစောကြီးကကျွန်တော်ကိုရတနာကျော်နဲ့ဦးစားပေးပြီးထားခဲ့တယ်ကျွန်တော်လည်းဘက်ကလေးအခြေအနေကိုအလွန်စိတ်ဝင်စားသွားမိသည်ဒူးဒူးမရှိတဲ့တော်ကြီးထဲမှာရတနာကျော်နဲ့ကျွန်တော်နှစ်ယောက်ထဲဗျာဆက်တုတ်သာစဉ်းစားကြည့်ပေတော့ကျွန်တော်တွေ့မျိုးချမိတော့ရင်မင်းကပါကောင်မလေးကိုဘလို့ပြောမယ်လေဗျာရတနာကျော်ကမျက်ခင်ပေါ်မှာပုံပုံလေးထိုင်နေတယ်ဗျာရတနာကျော်ရှင်ဒါနဲ့ကျွန်တော်ကရတနာပြင်းနေပြီလားမပြင်းပါဘူးကိုပါရင်ဒီနားမှာတက်ခွားဖန်နေတိတ်ပေါ်လာရတနာတော့ကိုပါရှာကူပေးမယ်နော်ဟင်းဟင်းကိုပါရတနာတယောက်ချင်းမနေရဘူးအိုးကွယ်အကော့ဝင်လာပြီပြောပြောဆိုဆိုကျွန်တော်လက်ကိုဆွဲထားတယ်တဲ့ဟုတ်ပါလားဒီမှာတည်းကျွန်တော်ကရတနာညီမကတိတ်လှတာပဲညီမသာဒီရွာကပြင်ရင်တော့ကိုပိုက်တိတ်ပြင်းသွားမှာပဲကွာကိုပိုက်မပြင်းအောင်အစီအစဉ်တစ်ခုလုပ်ပေးပါမယ်ဘာအစီအစဉ်လဲကွာသူဒီလိုပြောတော့ကျွန်တော်လဲစိတ်ဝင်စားမိတယ်ဗောဒါပေမဲ့ကိုပြင်းရင်တော့ဓာတ်ပုံယူထားပြင်းရင်ဓာတ်ပုံနဲ့စကားပြောဗောဆိုပြီးသူစလင်ပဲအိတ်ထဲကဓာတ်ပုံတစ်ခုထုတ်ပေးတယ်သွားရောကွာဒါပေမဲ့ကျွန်တော်ကိုဓာတ်ပုံကစကားပြောလို့မှမရပဲကိုပိုက်ကယတနာနဲ့တသက်လုံးစကားပြောနေချင်တာလို့ပြောတော့ယတနာကရှက်ပြီးခေါင်းငုတ်သွားတယ်ဆပ်ပါအောင်တကယ်ပြောတာယန္တနာကိုပိုက်တို့ယန္တနာကိုချစ်မိနေပြီဆိုပြီးတော့ပြောချလိုက်တယ်ဗျာအေးဘောကွာအဲ့ဒါပြီးတာပဲမပြီးဘူးဗျာယန္တနာကမစောဘူးလားလို့ကိုပိုက်ရဲ့ယန္တနာစဉ်းစားပြရအောင်လို့ဆိုတယ်ဗျာတက်ဒါကတော့မင်းကလေးပဲအိုင်နေခံရမှာပေါ့ဖက်ကလေးရလာရောက်ထိုးဝနေသောကြောင့်မျောလင်းချက်ပြစိုးရိမ်နေသောဘက်ကလေး၏မျက်နှာကိုအထင်းသားမြင်နေရာကျွန်ုပ်တနာကျင်နာလှပါပြီ။ဆက်တွေ့ရင်ခုတော့50 50ပဲဗျာ50 50ဆိုတော့တရားပေါ်တပည့်ကြီးရမင်းဟာကလည်းဘယ်ဟုတ်မလဲဆက်တွေ့ရင်ကိုဘက50သူဘက50ပြောတာကျွန်ုပ်လည်းလူပြိုကြီးဒုက္ခကိုဝေမျှခံစားရင်ရေမောမိ၏ကျွန်ုပ်သည်တကြီးပါစီအမိယာမာလဘူပတောင်သို့ခီးထွက်ရန်အစီအစဉ်မှာပြုလုပ်လျက်ရှိဘိုက်ကလေးကဆရာလေးကိုကြည့်နေအိမ်တို့တော့ကယတနာကျော်ဤမျက်နှာကိုနေ့စဉ်ဖူးမြော်လျက်သာရှိကြသည်ကြိုးစားဟသည်ဖြင့်တို့ဖြစ်သုံးရမြောက်သောနေ့တွင်
ကျွန်ုပ်မိခင်နဲ့အိပ်ပျော်နေစဉ်တွင်ဘိုက်ကလေးနှင့်ဆော့တင်မောင်တို့သည်ဦးရဖာရကျွန်ုပ်အိမ်သို့ပြေးချလာလေတော့၏ဆက်တုတ်ဆက်တုတ်ဆက်တုတ်ပြဿနာပေါ်ပြီပြုကျွန်ုပ်လည်းအိမ်ထဲမှပြေးထွက်ခဲ့မိတော့၏ဟေးမင်းတို့ကဘာဖြစ်လာကြတာလဲယတနာပြောက်လို့ဟုတ်တယ်ယတနာပြောက်သွားပြီကျွန်ုပ်မှအိတ်ချင်မှုတို့ပဲဘသူယတနာပြောက်တာလဲဆွဲကြိုးလားလက်ကောက်လားတကြီးပါစီကိုတော့တိုင်ကြလေအောင်မန်းမဟုတ်ဘူးဆက်တုတ်ရယတနာကျွန်တော်တို့ရဲ့ယတနာဟုတ်ပါတယ်အောင်မန်းမင်းတို့မှဘယ်တော့မှရွှေတပဲသာကတ်ဘူးလို့လဲဟာဆက်တုတ်ကလောက်တော့မယ်ဦးဖြိုးကျော်ရဲ့တမီယတနာကျော်ပြောက်သွားတာထိုခါမှကျွန်ုပ်မှမျက်လုံးပြူးကျက်သွားမိတော့လေဟေးဟာဘသူလက်ချက်လဲဝါးစိတ်များခုပြေးလာဒီကောင်ကမတိအောင်ကြံတက်တယ်နော်မဟုတ်ပါဘူးဆရာတို့ရဲ့ဝါးစိတ်နဲ့ဆရာလေးကိုကျင်နာအိမ်မှာရှိတယ်ပြီးတော့ကျွန်တော်တို့နှစ်ယောက်ရဲ့မျက်စိရှိမှလည်းပျောက်သွားတာဟေးဟုတ်လားဘလို့ဖြစ်တာလဲဒီနေ့မနက်ကြုံတိုင်းစည်းကိုသွားချင်တယ်ဆိုလို့စောကြီးနဲ့ကျွန်တော်နဲ့ရေသနာကိုလိုက်ပို့ကြတယ်ဈေးထက်ကလက်ဖက်ရည်ဆိုင်မှာကျွန်တော်တို့သုံးယောက်ထိုင်နေတော့အသက်40ကျော်လောက်လူကြီးတစ်ယောက်ကလက်ရက်ပြီးလှမ်းခေါ်တယ်အဲ့ဒီမှာယတနာကကိုပိုင်းနဲ့ကိုစောခဏလောက်ဆိုပြီးထထွက်သွားတယ်။လိုက်လို့ဘယ်ကောင်းပါမလဲ။ဘာမှမမသိတာနော်ဆက်ပါအောင်။ဒါနဲ့ယတနာကျော်ကအဲ့ဒီလူကြီးနဲ့စကားပြောရင်ဈေးထဲဝင်သွားကြတယ်။ကျွန်တော်တို့ထိုင်ဆောက်တယ်မလာဘူး။သမင်းတူချက်လောက်ကြတော့စောကြီးနဲ့ကျွန်တော်ထားလိုက်ပြီးလိုက်ကြည့်မယ်ကွာ။ဈေးထဲမှာရှောက်ရှာတာအစအနတော့ရှာလို့မရတော့ဘူး။တစည်းစားတကြီးပါစီကိုပြောပြပေးပြီလား။ပြောပြပါပြီ။တကြီးကဥဖြိုးကျော်စီတဲ့ဆရာလေးကိုကြည့်နေအိမ်ကိုလာဖို့ဆရာတို့ကိုခေါ်ခိုင်းလိုက်တယ်။ကဲဒါဆိုသွားစို့။ရေးကြီးသောကိစ္စတည်းဖြစ်ပေါ်လာရင်ကျွန်ုပ်မှချက်ချင်းလိုက်ပါခရရတော့ရင်။လမ်းတွင်ဈေးထဲကမြင်လိုက်ရတဲ့သူတွေကရေသနာကျော်ဟာလူတစုနဲ့လှင်ကားပြီးထွက်သွားတယ်လို့ပြောကြတယ်။အင်းဒါဆိုရင်တခုခုပဲ။ရန်ကုန်မြို့ကသူ့ရည်စားဟောင်းလိုက်လာလို့ချက်ချင်းခိုးရလိုက်ပြီးသွားတော့မဖြစ်နိုင်ဘူးလား။ကျွန်ုပ်ကမိမပြူတူဤတဘာဝကိုတွေ့တွေ့တော်တော်ပြောလိုက်ရာဘိုက်ကလေးနဲ့စောတမတို့မှာလှလို့ရှာရှာဖြစ်သွားကြရင်မဥမချုပ်ပြောရလိုက်တဲ့ဆရာတို့ရဲ့ဖွားဟဲ့လွဲပါစေဖဲပါစေဒီရွယ်မှာဒီလောက်ချောမောပြီးသဘောကောင်းတဲ့မိကလေးမှာချစ်သူဆိုတာရှိခဲ့မှာပဲသူချစ်သူကလည်းခီးဝေးသွားရင်စိတ်ချမှာမဟုတ်ဘူးလိုက်လာမှာပဲလိုက်လာတော့ပါသွားမှာပဲကျွန်တော်နဲ့မရရင်တော့စောကြီးနဲ့ရရင်ကျွန်တော်ကျင်နေပါတယ်ဗျာငါလည်းဒီလိုပါပဲဘိုက်ကလေးရာကျခုမှသူတို့အချင်းငញ្ញញရရနေပါပြီခွန်ကျွန်တော်နဲ့အန်ဒီရဲ့ထောင်ချောင်းဆရာလေးကုကြည်နိုင်အိမ်တွင်ဥပစီဝါစိန်အာနုလမုန်းနဲ့ဥဖြိုးကျော်တို့စောင့်နေကြသည်ကိုကျွန်တော်တွေ့ရလေသူတို့ဤအမူအရာမှာခီးသွားရင်ပြင်ဆင်ထားကြပုံပေါ်သည်အာလုံးအရှိတွေအိမ်များလွယ်လက်မတက်ရက်နေကြ၏လာဥတုပြီရေဒီမှာဥဖြိုးကျော်ကဘိုက်ကလေးနဲ့စောတဲ့မောင်ကိုအမြန်ဆုံးတွေ့ချင်နေတယ်ဘာများမေးစရာရှိလို့လဲအော်ကိုဘိုက်ကလေးနဲ့ကိုစောတင်မောင်မြင်လိုက်တဲ့လူကအသားဖြူဖြူခဝဝကတ်အုပ်ထုပ်ဆောင်းထားသလားလို့ဟုတ်တယ်ပြောဆရာကြီးကသူ့ကိုတွေ့ဘူးလို့လားဗျတွေ့ဘူးယုံရင်ဘယ်ကားပါမလဲအဲ့ဒါကျုံကြီးဥတိုးကျော်ဆိုတာပဲသူကလည်းဒလားမြီတီရီရဲ့တင်ချိုင်းကိုကိုစိတ်ဝင်စားနေတာကြာပြီဒါပေမဲ့သူကကျုပ်လို့မဟုတ်ဘူးလောဘရှိတယ်ဟင်ဒါဆိုရန်သနာကျော်ကသူ့ဝေးလင်းနဲ့လိုက်သွားတာပေါ့ဟုတ်ပါဒါဆိုဘာစပိတ်မှုစရာရှိလဲပြန်လာမှာပေါ့ပြန်လာမှာမဟုတ်ဘူးဥတုပိရေကျွန်တော်တင်ထားတဲ့လမ်းညွန်ကားပါပါသွားပြီဘယ်သူယူသွားတာလဲယတနာကျော်ပေါ့သူကသူ့ဦးလေးကိုဈေးထဲမှာချိန်ခဲ့ပုံရတယ်ကျုံညီလေးကယတနာကျော်ကိုတိတ်ချက်တာယတနာကျော်ကလည်းမိန်ကလေးပြီပြီယတနာတွေကိုမတ်မော်တော့ဦးလေးရဲ့သွေးဆောင်မှုနဲ့ကျုပ်စီကလမ်းညွန်ကပြားကိုခိုးယူပေးပြီသူ့ဘာလိုက်သွားတာပဲဒါဆိုတော့တဲမှာကျုပ်တို့နောက်ကိုနောက်ရခံလိုက်လာတာဥတုကျော်ပဲပေါ့တိကြတာပေါ့ဗျာသူတို့နောက်ကိုအချိန်မီလိုက်မှဖြစ်မယ်မိဖုရားကအနည်းချောင်းထောင်ချောက်တွေဆင်နာခဲ့တာတိကြတယ်ကဲဒါဆိုရင်ချိန်ဆွဲမနေနဲ့လိုက်ကြစို့ကောင်းတယ်လိုက်မယ်ကျွန်တော်တို့အဖွဲ့စီညအမောင်ထဲမှာပဲကြုံလွင်ရောက်မှထွက်ရချီတော်ရင်နွားလဘူတောင်ဆင်နာကောင်ဆိုတော့နွားလဘူတောင်ကိုအရင်သွားကြမယ်ဥတုပ်ပြီးအတူဆုံးလမ်းမှုတော်ရွေးပါစိတ်ချပါဒီကြောင့်မှကျုပ်ကြားတော့ပြုတ်ခဲ့ပူပါတယ်သားရောင်ကတောအုပ်ထဲတွင်လမ်းကြောမြင်ရရုံများတာနေ၍တော်ပေသေး၏ကျွန်ုပ်တို့ဖွဲ့သည်နနက်ရောင်ဒီပေါ်ချိန်၌နွားလဘူတောင်ချီရင်သို့ရောက်ရှိလာကြလေ၏ကိုရှိကမြင်နေရတဲ့တောင်ဟာနွားလဘူတောင်ပဲဖြူကျော်ဟောဟိုမှာဇီတီဖြူဖြူလေးတွေ့လားတွေ့တယ်ဦးတို့ပြီဒါဆိုရင်စာတဲကအတိုင်းဆို
တောင်ကျချောင်းပြီးဇေဒီဖူးဖူးရှစ်ပြေနှစ်မိုင်ခန့်နဲ့ဒါဆိုရင်အဲ့ဒီဇေဒီလေးပဲရှစ်စုစုကိုနောက်တစ်နှစ်မိုင်လောက်ရှောက်ရအောင်မယ်ထင်တယ်အဲ့ဒီတောင်ချေကကြော်ရင်ကိုကုတ်သုံးမဲ့တောင်ကိုမြင်ရပြီတဲ့ဒါပေမဲ့လမ်းကကျန်းတယ်ကျုံညီကအင်မတန်အကြံကြီးတဲ့ကောင်ဒီတော့သူတယောက်တည်းမဟုတ်နိုင်ဘူးတောင်ဖြိုဖို့ဒိုင်နမိုက်နဲ့သူ့တပည့်လူစိုးတွေပါခေါ်လာမှာဒါဆိုကျုပ်တို့လူစုနဲ့သူတို့ကိုရင်ဆိုင်နိုင်ပါမလားကျုပ်ကတော့သူတတ်မှာမဟုတ်ပါဘူးကျုပ်ကားပါပဲဒါပေမဲ့ဒီကောင်ကညံတော့များတယ်ကျွန်တော်မှကျွမ်းကျင်တော့အမဲနိုင်မှုဆိုဖြစ်သည့်အတိုင်းရှေ့မှဦးဆောင်ရေးထွက်ခဲ့ရင်လမ်းကြောင်းမှကျင်းသွားပြီးဘေးနှစ်ဖက်တွင်တောင်ကမ်းပိုင်းနဲ့ဝါးပင်များသာရှိတော်၏ဥတုပီတခြားလမ်းမရှိတော့ဘူးလားမရှိဘူးဗျလာသာလာပါကျွန်တော်ရှေ့ကသွားပါမယ်ဘက်ကလေးမှလည်းကျွန်ုပ်နောက်မှကဲ့ရဲ့လိုက်လာသည်ကိုကျွန်ုပ်သတိထားမိတော်၏ဆရာကောင်းတပည့်ပိသားပါပေစွာကျွန်ုပ်တို့သည်တရွက်ချောက်များကိုနင်းကလမ်းချင်းလေးထဲမှလာခဲ့ကြရာတနေရာသို့ရောက်တွင်ဥတုပိသတိထားဝုံးရှေ့ဆုံးမှသွားနေသောကျွန်ုပ်မှခြေထောက်ပြီးထောင်ချောက်ကိုနင်းမိကဇောက်ထူဖြစ်သွားသည်ကျွန်ုပ်သည်ခြေတစ်ဖက်ကိုကျိုးကွင်းပြဆွဲကအပေါ်တို့မြောက်တင်ခြင်းခံလိုက်ရပြီးကဘာမြေကြီးကိုဇောက်ထူမြင်နေရချေပြီးကဲကြပါအောင်ကျွန်ုပ်ကိုလည်းကဲပါဘိုက်ကလေးကကျွန်ုပ်ကဲ့သို့ကျူးကွင်းထောင်ချောင်းမမိပဲကျွင်းထောင်ချောင်းမိကကျွင်းလက်ကြီးထဲသို့ကြားနေသည်ကိုကျွန်ုပ်တွေ့မြင်နေရသည်ဆရာလေးကိုကြည့်နိုင်တဲ့အာနုလှမိုးတို့ကဝယုံပင်ပေါ်တက်၍ကျွန်ုပ်ခြေထောက်မှကျိုးကိုဖြတ်ချသည်ကျွန်ုပ်မှကျိုးဖြတ်ချခြင်းခံရ၍ညီပင်ပေါ်သို့ခွေးကြကြရသည်ဖိုက်ကလေးကဥဖြိုးကြော်တဲ့တကြီးသားဝါစိန်တို့ကကြိုးချပြီးဆွဲတင်ကြရတော့သည်။အီးယာ။ဥတုပီအတော်တော်နာသွားလား။အပြော့ပါဗျာ။ကျွန်တော်တက်ဆိုးသည်မှာဖိုက်ကလေးပင်ဖြစ်သည်။ဖိုက်ကလေးကခြေထောက်နာ၍လမ်းကောင်းစွာမရှောင်းနိုင်တော့ပဲ။ကဲဖိုက်ကလေးကိုထန်းစင်နဲ့တင်မှဖြစ်မယ်။အာနုလမုန်းနဲ့ဝါစိန်ထန်းစင်လုပ်ပြီးထမ်းကြစမ်း။ဟုတ်ကဲ့။ဖိုက်ကလေးကအိမ်ပေါ်ကျသွားချီပြီးဝလုံးတစ်လုံးနဲ့ပစိုးကွင်းကိုလှူပါဘိုက်ကလေးမှာပခန့်နဲ့လိုက်ရည်အချစ်ရေမောင်တော့မင်းစီကိုဝိုင်းရင်လည်းကြွမြန်လာပြီဒီကောင်ခြေထောက်တစ်ဖက်ကျိုးပြီးဒုက္ခီသွားဖြစ်သွားရင်တော့ယေသနာကလက်ခံမှာတော့မဟုတ်ဘူးချစ်ရေကျွန်ုပ်တို့ဒီတောင်ကျလမ်းမထွက်ကလွင်ပြင်ဘက်သို့ရောက်ရှိလာခဲ့ကြတော့သည်ကိုကိုသုံးမဲ့ခေါင်းကြီးရှင်တောင်ထိပ်တွင်ထိတ်ဆုံးကြဟူသောဥဖြိုးကျော်၏စာဆိုအတိုင်းဒေဦးတစ်လုံးမောက်ထားသည်နဲ့တူသောကိုကိုသုံးမဲ့တောင်ကြီးကိုမြင်တွေ့လိုက်ရတော့သည်သို့တော့ခီးကအလွန်ဝေးဝေးသေး၏ဒီကောင်တွေကသူတို့တောင်ကိုဖြိုဖို့အချိန်ရအောင်တို့ကိုတောင်ချောင်းထောင်ချောင်းဆင်ထားတာပဲဥတုပ်ပြီးဒါဆိုသူတို့ဘာလို့နေကြမလဲဒီကောင်တွေကြောက်တောင်ကိုခွဲဖို့ဒိုင်နမိုက်ဆင်နေမှာပေါ့မြန်နိုင်တဲ့ပြည့်မြန်သာလာဖို့တိတ်ရေးကြီးနေပြီးဥဖြိုးကျော်ကပြောပြောဆိုဆိုရှေ့မှပြေးလေသည်ကျွန်တော်တို့မှလည်းဥဖြိုးကျော်ရဲ့နောက်မှပြေးလိုက်ကြလေရန်ဘိုက်ကလေးကိုထန်းစင်နဲ့ထန်းလာတော့တကြီးသားဝါစိန်နဲ့အာလုံးလှမလို့တော့နောက်မှကြံခဲ့လီတော်သည်ကိုကိုသုံးမဲ့တောင်ချီတို့ကျွန်တော်တို့ရောက်ရှိလာကြ၏ကျွန်တော်တို့သည်ကိုကိုသုံးမဲ့တောင်ပေါ်သို့တရွှေ့ရွှေ့တက်နေကြသောလူ6ယောက်ခန့်ကိုတွေ့ကြရသည်နောက်ဆုံးတွင်လှပကျွတ်ရှင်သောယေသနာကျော်၏ကိုဟန်ကိုတွေ့မြင်ကြရလေသည်ဟာဟောမှတွေ့လာဦးတို့ပြီဟုတ်တယ်အသနာယေသနာကျော်တို့ပဲပြန်ဆင်းခဲ့သမီးဆင်းခဲ့သမီးဥဖြိုးကျော်၏အတန်ကတော်တဲ့တွင်ပဲတင်ထပ်နေတော်သည်တမိဆင်းခဲ့တော့အနေရစီတဲ့ဆင်းခဲ့ယန္တနာကျော်နောက်သို့တစ်ချက်လှဲ့ကြည့်လိုက်သည်ဥဖြိုးကျော်အတန်ကိုဟစ်လိုက်သည်ယန္တနာကျော်ကနောက်တစ်ချက်လှဲ့ကြည့်ပြီးဆက်တက်သွားသည်ကဲဥတုပင်ကျုပ်တို့နောက်ထပ်တောင်းကုန်တစ်ခုကြော်ရင်တော့ဆက်တက်လို့မဖြစ်တော့ဘူးကျောက်ဆတဲ့ကအရေးသားနဲ့ပေစာရဲ့လင်္ကာအရအနေရဆက်ကွင်တွင်ကျွန်တော်တို့ရောက်နေပြီဥဖြိုးကျော်မှာအလွန်စိတ်ထိတ်ခိုက်သောဟန်ပြေလေးဖလုံးကအကွာတွင်ရှိသောသူတမီးကိုလှမ်းကြည့်နေသည်တမီးရေဆင်းလာခဲ့ဆမတက်နဲ့တော့ဆင်းလာခဲ့ဥဖြိုးကျော်ရဲ့ရွေအော်ပြန်သည်တောင်ထိပ်ပေါ်တွင်ဒိုင်နမိုက်ကိုလူလေး၅ယောက်ကဆင်နေကြသည်ကိုတွေ့ရသည်သူတို့မိုင်းခွဲကြတော့မယ်ထင်တယ်ဟုတ်တယ်မိုင်းခွဲရင်ဘာဖြစ်မယ်ဆိုတော့ပြောလို့မရဘူးဖဖေးတက်မလာနဲ့မိုင်းခွဲလိုက်မယ်ဖဖေးတက်မလာနဲ့ဟေးမိုင်းမခွဲကြနဲ့ဟောငါပြောစရာရှိလို့အခုမလာခဲ့နဲ့အဲ့ဒီမှာပဲနေကြောက်စရွေဆင်းမယ်ယေသနာကျော်ကတောင်မူစွာတလုံးပေးတွင်ပုံလိုက်ရာမှလှမ်း၍អော်ပြောသည်မိုင်းသမားများမိုင်းကိုဆင်ပြီးနောက်
ဦးတိုးကျော်နဲ့ရတနာကျော်တို့ကတောင်မူဆာလေးတစ်ခုဘေးတွင်ကွယ်နေလိုက်ကြသည်ရှင်ကြည်ရောတောင်ကုန်းတစ်လျှောက်တွင်ကြောက်တောင်အကွဲဆများလိတ်ကျလာမည်ဆိုရင်ကျွန်တော်တို့မှလည်းတပင့်ကြီးများဘေးတွင်ဝတ်နေရတော့ဤဟေးအားလုံးဘယ်သူမှမထွက်ကြနဲ့တော့နော်ကျွန်ုပ်နဲ့လောဘသားပေါများဦးတိုးကျော်ဤကျေလောင်သောအမိတ်ပေးတန်ကြီးထပ်ပေါ်လာသည်ကိုကျွန်ုပ်ကြားလိုက်ရသည်ခွဲကျေလောင်မြည်ဟီသောအတန်ကြီးကြားလိုက်ပြီးတဝဝတဝဝကြောက်တော့များလိုက်ကြလာတဲ့ကြီးကိုကြားရ၏ဟင်းအမလီကဲကြပါအောင်ကြောက်တော့များအဆက်မပြတ်ပြုတ်ကြသည်ကိုတွေ့ကြရသည်မိုင်းခွဲသမား၃ယောက်ကိုကြောက်တော့ကြီးများကဖြတ်၍ကျိတ်သွားသည်ကိုကျွန်တော်မျက်ဝါးထက်နှင့်တွေ့မြင်လိုက်ရလိမ့်မည်ကြောက်စရာပါလားကြောက်တော့များအဆက်မပြတ်ပြုတ်ကြနေသည်ကိုတွေ့ကြရသည်မိုင်းခွဲသမား၃ယောက်ကိုကြောက်တော့ကြီးများကဖြတ်၍ကျိတ်သွားသည်ကိုကျောက်တော်ကြီးပြုတ်ကွဲပြီးကျောက်တော်များလက်ကျတံများမှာအချိန်တန်ငယ်ကြာတွင်ရက်တန့်သွားငြိမ်သက်သွား၏ကျောက်တော်များပြိကျမှုကြောင့်ဥတုကျော်၏တပည့်များလည်းမင်းနေကြပြီကျွန်ုပ်တို့ယခုမြင်ရသည်မှာဥတုကျော်နှင့်ယတနာကျော်ပင်တောင်မူစာဘေးတွင်ဝတ်နေသောဥတုကျော်၏တပည့်တူဦးသာရှိပေတော့သည်တောင်ထိပ်ပေါ်၌စပယ်ဖူးပုံလှန်ကူးလေးတစ်ခုကိုတွေ့လိုက်ရသည်ဥတုကျော်နှင့်သူတပည့်တို့ကထိုလှန်ကူးလေးထဲသို့အပြေးဝင်သွားကြ၏ရတနာကျော်ကရက်ကြည့်နေသည်ဦးဖြိုးကျော်ကထရက်ကလှမ်းအောင်လိုက်သည်တမီးဂူတဲကိုလိုက်မဝင်နဲ့ဂူတဲတို့ပြင်းဝင်သည်ရတနာကျော်၏ခြေထောက်များတုတ်ခနဲရပ်သွားရသည်ကျွန်တော်တို့သည်ဂူတဲမှခေါင်းကြီးတစ်လုံးကိုတည်ယူလာသောဦးဖြိုးကျော်နှင့်သူ့တပည့်ကိုမြင်ရလေ။ဟေးမဖွင့်နဲ့သွားမဖွင့်ကြနဲ့ဦးဖြိုးကျော်ကအော်လိုက်၏ဦးဖြိုးကျော်၏စကားကိုဦးတိုးကျော်နှင့်သူ့တပည့်ကနားမထောင်ကြပါအဖုံးကိုတန်တူရွေးနဲ့ကလော်ကဖွင့်လိုက်ကြ၏ဟာယတနာတွေတထေးဖြစ်ပြီကွာယတနာတွေသမီးရဲ့အဲ့ဒီယတနာဒီမှာယတနာတွေလာကြည့်စမ်းပါဦးသမီးမသွားနဲ့မကင်နဲ့ဘာကုန်မှသွားမထိန်နဲ့သို့တော်ယတနာကြောဒီခေါင်းတွင်းခေါင်းတွင်းမှာယတနာများကိုသွားကင်ကြည့်လိုက်ဒီကိုကျွန်တော်တွေ့မြင်လိုက်ရင်ဟင်းလှလိုက်တာသမီးလွှတ်ချလိုက်မြင်မြန်လွှတ်ချလိုက်အဖြစ်ပြက်ကအံ့ဩစရာကောင်းပါပြီမျက်စိရှိမှပဲယတနာကြောဦးတိုးကျော်နဲ့သူတပည့်တို့မှလဲပြုတ်ကျသွားသည်ကိုတွေ့ရ၏အာဟာဘလို့ဖြစ်ကြတာလဲဥတုပီခမည်းရဲ့လူတွေကိုဘယ်ပစ္စည်းမှဘယ်သူမှမထိမကင်ဘူးတာဝန်ယူပါဥဖြိုးကျော်သည်ကျွန်တော်တို့ရှေ့မှာထုတ်စီထိုးတကယ်ဆိုလက်နှစ်ဖက်နဲ့ကာ၍အမိတ်ပြလိုက်သည်ကျုပ်ပြောတာနားထောင်ကြပါကျွန်တော်တို့လည်းအားလုံးထိတ်လန့်စွာနောက်ဆုတ်လိုက်ကြ၏ဘိုက်ကလေးနဲ့စောပြင်းမောင်ကမျက်နှာအတော်ပြက်နေကြ၏ယန္တနာယန္တနာကျော်ကိုကျွန်တော်တို့ပြုစုပြရစီဆရာတို့ဘသူမှမထိမကင်ဘူးဆရာဦးဖြိုးကျော်ကမေတ္တာရက်ခံတာကျွန်တော်ဘသူမှခွင့်မပြုနိုင်ဘူးကျွန်တော်တို့မှာဘိုက်ကလေးနဲ့စောတင်မောင်ကိုဝိုင်းဆွဲထားကြရသည်တပည့်ကြီးဘိုက်ကလေးနဲ့စောတင်မောင်ကယန္တနာကျော်ဇောပြီးအတင်းယုံကနေကြ၏ကဲစိတ်အေးထားကြပြုတတိကောင်း၍အခြေအနေရရက်ကိုထိမ့်သိမ်းပေးထားနိုင်သောဦးဖြိုးကျော်ကြောင့်သာကျွန်တော်တို့မှာအထက်ချမ်းသာရကြခြင်းဖြစ်သည်ကျွန်တော်ရဲ့သမီးတယောက်တော့ရှုံးဆုံးသွားတာခင်ဗျားတို့မျက်မြင်ကိုတွေ့ပဲမိဖုရားသူ့ရဲ့နန်းစစ်ယတနာတွေကိုမတမာသူတွေမယူနိုင်အောင်အစီရင်လွတ်သွားခဲ့တာပဲဒါကြောင့်သူ့အုပ်ကူကိုဖောက်တဲ့လူတွေဟာအသက်ရှူရမယ်အရရမယ်လို့တတိပေးသွားတာပေါ့ဒါဆိုရင်ဒီခေါင်းနဲ့ယတနာတွေမှာအစိတ်တွေရှိနေတာပေါ့နော်သိကြတာပေါ့တောင်ပြိုတဲ့ကြောက်တုံးတွေကိုကြည့်ပါလားအနည်းပတ်ဝန်းကျင်ပတ်ပတ်လည်တယ်မှာရှိတဲ့လူတွေကိုသိအောင်စီမံထားတယ်ဒီရွှေငွေကြောက်တံပရများမှာကတ်တွေ့နေတဲ့အစိတ်တွေကိုဓာတုပေဒါအနေနဲ့စစ်ရှေဖယ်စားပြီးမှနိုင်ငံတော်ကိုလှူဒန်းရမယ်။ဩသမီးလောဘနောက်ကိုလိုက်လို့တေရတာပဲ။ဦးဖြိုးကျော်ဒီသူ့ဤသမီးကိုတစ်ချက်ကြည့်ကရေရွတ်လိုက်မိ။ကဲဒါဆိုရင်ကျုပ်တို့တတ်ဆိုင်ရလူတွေကိုအကြောင်းကြားပြီးရတနာတွေလှူဒန်းမှုစီစဉ်ကြမှာပေါ့။ဟုတ်ပါတယ်။အသိနာတယ်။ဘိုက်ကလေးနဲ့စိုးတင်မောင်တို့မျက်ဝန်းအိမ်ကိုမျက်ရည်များဝှေ့ဝဲသည်ကိုကျွန်ုပ်တွေ့မြင်ရပြီသည်။စောကြီးဘိုက်ကလေးကျွန်ုပ်ဤဘဝတတ္တာ၌ခြေခွဲစရာအကောင်းဆုံးဖြစ်ရများတွင်ယတနာကျော်တည်ဆုံးသည့်ကိစ္စတစ်ခုလည်းအပါအဝင်ဖြစ်ခဲ့ရပေတော့၏ကျွန်ုပ်တို့အပြန်လန်းကဝမ်းနဲ့ခြေခွဲပေါ်ရဖြစ်ရများနဲ့သာငြိမ်သက်သက်ဆက်နေခဲ့ပေတော့သည်ဟုတ်ကဲ့စောင်းလေးကတော့ဒီမှာနေမဲ့ပြပါပြီနောက်နေ့ကျရင်လည်းစောင်းအစ်တတွေတင်ဆက်တာကိုလာရောက်နားဆင်ပေးပါအောင်လို့ဖိတ်ခေါ်ပါရစေပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်